ျွန်တော်တို့ဘဝတတ္တာမှာအင်မတန်မှအရေးကြီးတာဖြစ်တယ်တော့တကယ်ပဲဘဝတတ္တာထဲမှာဘုရားသခင်ကိုကျွန်တော်တို့အလုတ်ကဘုရားသခင်ကိုဂုဏ်ပြုဖို့ပဲဘုရားသခင်ကိုချီးမြှောက်ဖို့ပဲကျွန်တော်တို့ချီးမြှောက်လိုက်မှဘုရားခင်ကချီးမြှောက်ခြင်းခံထိုက်တာမဟုတ်ပါဘူးဘယ်သူမှမချီးမြှောက်ရင်လည်းဘယ်သူမှမချီးမွှားရင်လည်းပဲဘုရားသခင်ကချီးမွှားခြင်းဂုဏ်ပြုခြင်းကိုခံထိုက်ပြီးသားဖြစ်တယ်ဒါပေမဲ့အရေးကြီးတာကကျွန်တော်တို့ကတော့ချီးမြှောက်ဖို့လိုတယ်ဘာဖြစ်လို့လဲဆိုမချီးမြှောက်ဖယ်မနေနိုင်ဘူးမချီးမွှားပဲမနေနိုင်ဘူးကျွန်တော်တို့ကတော့ဒါကြောင့်ချီးမွှားရမှာပဲချီးမြှောက်ရမှာပဲဘုရားသခင်ကိုတကယ်နှလုံးသားထဲကနေတကယ်ချီးမြှောက်တဲ့အခါမှာငါ့ကိုချီးမြှောက်တော်သူကိုငါချီးမြှောက်မယ်ငါကိုမထီမဲ့မြပြုတဲ့လူဟာဂုံအသေးပြေးရမယ်တကယ်ပဲဘုရားခင်ကိုတကယ်ဝိညာဉ်တွေကနေတကယ်ချီးမြှောက်တဲ့လူရဲ့အတ္တကိုကြည့်ပါရည်ကြီးဖို့ထူချပါလေဘုရားခင်သူကိုပြန်ချီးမြှောက်တော့ညားတယ်ဘုရားခင်ကိုမချီးမြှောက်ဖယ်နဲ့မထီမဲ့မြပြုတဲ့လူတွေကိုလည်းကြည့်ပါသူတို့မှလည်းတတ်တည်ရှိပါတယ်တဖြည်းဖြည်းဂုံအသေးတွေပြက်လာတယ်ဂုံအသေးပြက်လာတယ်တတ်တာပါเนาะတကယ်ပဲဒါကြောင့်ကျွန်တော်တို့ကကိုယ့်ကိုဘုရားခင်ပြန်ချီးမြှောက်ဖို့ဆိုပြီးတော့စိတ်ကူးမျိုးနဲ့ဘုရားခင်ကိုချီးမြှောက်တဲ့သူမဖြစ်ဖို့အရေးကြီးတယ်။တကယ်ပဲဝိညာဉ်တွေကထိုဘုရားခင်ကချီးမြှောက်ခြင်းခံထိုက်လို့ချီးမြှောက်တဲ့အရာပဲဖြစ်ဖို့လိုပါတယ်။နော်။ဆိုတော့နှုတ်ကပတ်တော်မူငါခင်ခဏဆုတောင်းရအောင်။ဘုရားခင်နာမတော်ချီးမွမ်းနဲ့နှုတ်ကပတ်တော်ကိုရှင်းလင်းစွာနားလည်ဖို့တန်ရှင်းသောဝိညာဉ်တော်မာစပါ။အရောက်တိုင်းရဲ့အသက်တာထဲမှာရှင်းလင်းခြင်းသဘောကိုပေးပါ။ခွန်အားဖြစ်စေပါ။အနောက်ရှက်ဖြစ်စီမဲ့ရအောင်ယေရှုနာမ၌ဖယ်ရှားပါれလက်တော်ရဲစက္ကတ်တဲ့ခါသခင်ယေရှုနာမ၌ယိုသေးစွာဆုတောင်း၍အနံ့ပါれဖဖျားအာမင်ဆိုဒီနေ့ကျွန်တော်ဘာဝေငှကျင်လဲဆိုတော့ဝိညာဉ်ရေးရမှာဖယားသခင်ကြည့်တဲ့ပြက်ကလေးရှိဝိညာဉ်ရမှာယာတိဥဒုရှိလူတွေရဲ့မျက်နှာမှာလည်းယာတိဥဒုတွေ့ရတယ်တာသမီးတွေကမှုတ်ဖို့တောင်းရင်အဖေရဲ့မျက်နှာသူတို့ရဲ့ယာတိဥဒုပဲလေအချိန်ကြီးကြည့်တယ်ဘလို့လဲဖြစ်မလားအမိနဲ့စကားများထားတယ်ကိုကကိုအကျော်လေးပဲစားပြီးကျောင်းသွားရင်ကောင်းမယ်ခဏနေအမေကိုဒေါသထွက်တာနဲ့ငါကြောကုန်တယ်ဟဲ့လားသူ့လက်ဝါးနဲ့ဆက်သွားလိမ့်မယ်ယာတိဥရုကြည်ရတယ်နော်ယာတိဥရုမဟုတ်ဘူးတောင်းရင်မျက်နာသူတို့ရဲ့ယာတိဥရုပဲလေကြည်ရတယ်ဝိညာဉ်ရဲ့မှာလည်းယာတိဥရုရှိဆိုတော့ဒီအကြောင်းအရာလေးကိုကျွန်တော်ပြီးခဲ့တဲ့နှစ်20လောက်ခရဲကကျွန်တော်ကြားဘူးတယ်ဒါမဲ့ကျွန်တော်ခေါင်းအားရတယ်မှတ်ထားတယ်ဒါပေမဲ့ကျွန်တော်လက်ထဲကိုအဲ့ဒီစာအုပ်မရောက်မချင်းကျွန်တော်မဝေငှရဲဘာဖြစ်လို့လဲဆိုလို့ရှိရင် record ရှိရအထောက်ထားရှိရစံစာရှိရစံပိုက်တွေပြနိုင်ရတိတိကျကျဟာလားပြောနိုင်ရဒါနဲ့အဲ့ဒီစာအုပ်ကိုကြားပဲကြားဘူးတယ်မတွေ့ဘူးပြီးခဲ့တဲ့15နှစ်ကျော်လောက်မှာစာအုပ်ရတယ်စာရေးပြီးတော့မှစာမှုခရိယံထုတ်မဂ္ဂဇင်းတိုက်ကိုရေးပြီးတော့ပို့လိုက်တယ်သူတို့လည်းအဲ့ဒါကိုစာမှုလည်းသူတို့ဖြောက်ပလိုက်တယ်ထဲ့လည်းမထဲ့ပြီးအကြောင်းအမျိုးမျိုးကြောင့်ကျွန်တော်စာအုပ်လည်းငှားပြီးတော့ပျောက်ပါတယ်ဒါနဲ့နောက်တစ်ခေါက်စိတ်ပူမှာကြီးစုတော့ကြောင့်အဲ့စာအုပ်ပြန်တွေးခွင့်ရတယ်ဘုရားသခင်ကျွန်တော်ကိုပြန်တွေးခွင့်ပေးတယ်ထူးဆန်းတယ်လူကလေဝိညာဉ်ရေးမှာစန္ဒရှိပါနှလုံးသားထဲမှာဖြစ်ချင်နေဆိုရင်ဘုရားခင်ပြီးဖြစ်တယ်နော်ပြီးဖြစ်တယ်ဝိညာဉ်ရေးရမှာလေအဲ့ဒီ book store မှာအဲ့စာကတအုပ်ပဲရှိတယ်အဲ့တအုပ်ပဲကျန်တာကျွန်တော်အတွက်ပဲဘုရားခင်ခြံထားတာကျွန်တော်ရသွားတယ်ကျေးဇူးတော်ကြောင့်ပြီးခဲ့တဲ့ရက်အနည်းငယ်ကအဲ့ဒါဗမာလို့ရေးတာပြီးသွားပြီအခုမထုတ်သေးဘူးဘယ်တော့မှထုတ်ထွက်မလဲမသိဘူးအတက်လုံနေတယ်ဘယ်နှလားကြာမလဲမသိဘူးအမြန်ဆုံးတော့ထွက်လိုက်မယ်အဲ့ဒါကျွန်တော်ရဲ့စိတ်ထဲမှာရှိတယ်ကျွန်တော်ပြီးခဲ့တဲ့အနှစ်20ကျော်တုန်းကလည်းခွေတခွေကြည့်ဒေးဗစ်ဝဲလ်ကာဆင်ရဲ့နယူးယောက်အေယုံကလေးဘလောက်ခက်ခဲလဲဆိုတော့ကျွန်တော်အဲ့ဒါခွေမှကြည့်တယ်သိစိတ်ဝင်စားတာပဲအဲ့တော့အမေရိကန်ပြောနေတရုတ်ပြည်တော်မရောက်ဘူးဗမာပြည်နဲ့အနီးဆုံးတရုတ်လည်းမရောက်ဘူးကလားလည်းမရောက်ဘူးထိုင်းလည်းမရောက်ဘူးကျွန်တော်ဒါပေမဲ့ကျွန်တော်သိစိတ်ဝင်စားတယ်အဲ့နယူးယောက်အဲ့သူတို့ရဲ့သာသနာဟာဒီလောက်ခက်ခက်စစ်တဲ့မှာသာသနာလုတ်သွားပါလားအဲ့ဒီခွေကိုကြည့်ပြီးတော့ဒါနဲ့ကျွန်တော်တရက်တော့နယူးယောက်ကိုရောက်သွားတယ်ကျွန်တော်လာကျူတဲ့တယောက်ကိုပြောတယ်စကားပြန်အောင်ကျွန်တော်လာကျူတဲ့ခရီးမလေးဒီနယူးယောက်မှာလို့ဒေးဗစ်ဝဲလ်ကာဆင်ဆိုတဲ့တရားဟောဆရာကြီးတယောက်ရှိတယ်လို့ဟိုတော့ကသူ့ရဲ့ခွင်ကကြည့်ဘူးတယ်လို့သူသိအောင်မြင်လားလို့နေကြာဘူးလားလို့သူကပြောဒီနေ့ညတဲ့အဲ့ဖျားเจ้าမှာတဲ့ဆူတောင်းစီဝေးရှိတယ်လေကျွန်မသွားမှာတဲ့အော်အဲ့ကျွန်တော်ရောက်သွားတယ်သူ့ရဲ့ church ကိုရောက်သွားတယ်အင်မတန်နိုးကြတဲ့အသင်းတော်ပဲဆိုတော့တကယ်စန္ဒရှိရင်ဘုရားသခင်ကဘာဖြစ်လဲ
ပို့ပေးတယ်မြင်ခွင့်ပေးတယ်ပါဝင်ခွင့်ပေးတယ်ဒါကြောင့်ဓမ္မရှိတဲ့မိဘညီကိုမောင်နှမတွေကျွန်တော်ပြောခြင်းတယ်ဝိညာဉ်ကြီးရမှာခင်ဗျာစန္ဒရှိပါစန္ဒရှိပါလောက်တက်ဖို့မလိုပါဘူးမလောက်တက်ပါဘူးဒါပေမဲ့စန္ဒရှိပါကျွန်တော်ကခေတ္တလည်းမတည်တက်ဘူးတခြင်းလည်းမဆူတက်ဘူးကျွန်တော်ဆိုရင်သူတို့ကြီးဖို့မှာအဲ့ကြီးမရှိဘူးမရှိဘူးလောက်တက်ဘူးဒါပေမဲ့ကျွန်တော်အဲ့ဒီချီး
ခဏခဏဖော်ပြဓမ္မဟောင်းမှပြတယ်ဓမ္မသစ်မှပြတယ်ဓမ္မဟောင်းမတိုင်ခင်ကလေးကချီမောက်ကုတ်ကညင်းရှိတာဓမ္မဟောင်းမဟုတ်တော့ဓမ္မဟောင်းမတိုင်ခင်ကလေးကလူရဲ့လို့ဖယားခင်မဖန်ဆင်းခင်ကလေးကကောင်းကင်တမန်နေအချိန်ကလေးကရှိတာခမားစီမှာမရှိခြင်းမရှိနဲ့စန်းစာမှာမရှိဘူးပြောနဲ့လူမရှိခင်ကောင်းကင်တမန်ဖန်ဆင်းကလေးကအဲ့ချီမောက်ကုတ်ကချင်းရှိတာငါတော့မကြဘူးမပြောနဲ့ခမားဘဝကိုကဘာမလောက်တာနဲ့ခမားဘဝရွာလူတော်အလုံးခမားကိုသိတာမဟုတ်ဘူးအဲ့ဒါဆိုကျန်းစာမှာကောင်းကင်တမန်နေပင်နေဘာဖြစ်လဲရှိတာတိတောင်ရှိတာအဲ့ဒါအဲ့ဒီကနေပြီးတော့မှဒါဝိတ်ခေရောက်လာတော့လေဟာဖျားကင်ကိုချီးမွမ်းတဲ့အစီအစဉ်ကိုလေဒါဝိတ်ကလေနှစ်ပေါင်းများစွာပြင်ဆင်တာတချင်းတဲ့တွေခေါ်တာတီးခတ်တဲ့ဟာတွေလုပ်တချင်းနေဆက်အခုချက်ချင်းပဲအရပလင်ထားဆက်ပြီးကောက်ဆိုတာမဟုတ်ဘူးနော်အရသောက်တော့ပြီးဆက်တာတစ်ဖွဲ့ရှိသေးတယ်အခုတလောတဲ့ဝင်ဝင်မကောက်နဲ့ဘာလုပ်နဲ့တချင်းတစ်ပုတ်ဆက်ပြီးရောက်မယ်တဲ့အဲ့ဒါလည်းတစ်ဖွဲ့ရှိသေးတယ်ရန်ကုန်မှာအဲ့ဒါဒါဝိတ်ကနှစ်နဲ့ချီပြီးတော့ဆက်တာသူဆက်တဲ့တချင်းကသူ့ဘဝမှာဖယားသခင်ဘာပြုတ်တယ်လဲဆိုတာကိုခံစားပြီးဆက်တာကျွန်တော်တို့ကကိုယ့်ဘဝမှာဘာမခံစားဘူးဆိုလို့ကောင်းလို့ဆိုတာစုခင်းလန်းပြည့်စည်ကိုတော်ပိုင်လမ်းတစ်လျှောက်လုံးနဲ့ဒေါက်ခဏနဲ့လင့်နေဟမ်နည်းနည်းလေးအိုက်တာနဲ့ဘာဖြစ်တာလဲလေအေးရကိုအောင်လဲဘာညာအမလေးဆိုတဲ့တချင်းကစုခင်းလန်းဖြစ်ပါစေတယ်ပန်းပေါ်တော့မလျှောက်နိုင်နဲ့အဖွဲဒါဝိတ်တို့ကသူတို့ဘဝမှာသူတို့လက်တွေဖြစ်တာကိုဘာဖြစ်လဲဆက်ထားတာအဲ့ဒါကျွန်တော်တို့ကပါခေါ်လဲသိလားအငှားကြွားလို့ခေါ်တယ်ကိုဘဝမှာမပြည့်ဘူးလကသူတို့တချင်းတွေကိုငှားငှားပြီးကြွားတာစင်ဘဝနဲ့တိုက်ဆိုင်ရင်ခွန့်လွတ်ချက်တော်ညီကိုမောင်နှမဒါမဲ့ဒါအရေးကြီးတယ်အဲ့ဒီဆာလန်ဆေးရလေနှစ်နဲ့ချီပြီးပြင်ဆင်ရတာပြီးမှချီမောင်ကိုကိုယ်ကြီးဆိုတော့ဘာဖြစ်လဲထွက်လာတာထွက်လာပြီးနှစ်ပေါင်းများစွာကြာတဲ့အခါမှာဆာလန်ကဒီဥစ္စာကိုလှုပ်သွားတယ်ပျောက်သွားတယ်ဖုံးကွယ်သွားတယ်အဲ့ဒီနောက်ပိုင်းမှာဓမ္မသစ်ရောက်လာတဲ့အခါတမန်တော်ဝိထုရောက်လာတော့လဲသွားတဲ့ဒါဝိရဲ့တဲကိုပြန်ဆောက်မယ်။ဘာကိုပြောနေတာလဲ။ချီးမွမ်းကိုးကွယ်ခြင်းကိုပြောနေတာ။ပျောက်သွားလို့မရဘူး။ဖယားပြန်ဖော်တယ်ကြည်။ဖယားပြန်ဖော်တယ်။ခမည်းဖြောက်ရင်ပျောက်သွားမယ်မထင်နဲ့ခမည်းပဲပျောက်သွားမှာ။ကျွန်တော်တို့ရဲ့ဆရာဆရာကြီးတွေဖြောက်သွားခဲ့တယ်နော်။အခုပြန်ပေါ်လာပြီသူတို့ဘာလုပ်မလဲ။ဒါကြောင့်အမှုတော်နဲ့သာသနာဆိုတာဖရာအလုပ်ဆိုတာလေပါဝင်လို့ပဲရတယ်နှောက်ရှက်လို့မအောင်မြင်ဘူးမှတ်ထားပါနှောက်ရှက်လို့မအောင်မြင်ဘူးဒီကျန်းစာအုပ်ကိုကဘာမှာရှိတဲ့တမရတွေအစိုးရတွေအာဏာရှင်တွေဖျက်ဆီးကြတာမနေဘူးသူတို့ပဲသိသွားတယ်ဒီကျန်းစာကိုဖျက်လို့မရကျန်းစာကိုသူတို့ပဲမီးရှို့ခဲ့တယ်ဘူးနောက်ဆုံးသူတို့ပဲပြုတ်သွားတယ်ဘလောက်တော့မီးရှို့ခဲ့လဲအခုလူဦးရေထက်တောင်ပိုများတယ်ကျန်းစာအုပ်ကတချို့အိမ်မှာတယောက်နှစ်အုံနှုံးနှစ်အုံနှုံးသွားမလုံနဲ့အမေကျန်းစာဦးတော်မှာရွှေရောင်းလှုပ်လာပြန်ပြီမဖီးသေးဘူးတချို့အမလေး NIV ရတက်တက်ကင်းချင်းရတက်တက်ဖတ်မဖတ်တော့မသိဘူးဘီရိုထဲမှာအလှပြထားတာသူတို့ဝယ်တဲ့ကျန်းစာကသူတို့အရက်ထက်ပိုရှည်နေပြီစီထားလိုက်ကဘာမှမီးရှို့ခဲ့တဲ့လူတွေနော်မြားကြီးဒါမဲ့ကုန်သလားကုန်ဘူးနောက်ကပတ်တော်ဆိုတာစီတာလို့မရဘူးဗမာပြည်မှာဟုတ်တယောက်ဆရာတယောက်တွေ့တယ်ဒါလောက်ပြောရင် तू လဲဒီခွေကိုကြည့်ရင် तू လဲသိမှာပါသူ့ကိုပြောတာတော့ခရိယံပဲဟိုးတုန်းကဌာနတစ်ခုမှာအလုံးလုံးတယ်ခရိယံနော်ခရိယံဌာနတစ်ခုမှာအလုံးလုံးတဟိုးတချီလေးဘက်ကနေကျန်းစာဦးတည်ခိုးသွင်းတာခေခိုးသွင်းဝင်လာရောတော့အဲ့ဌာနမှာချစ်ကဖွင့်တာလပလှမ်း
ठोक जहाँ जाओ तो तेगुई मिशी उले तू खड़े यहाँ बे कलो फ्यासी कहना कौन छा फ्यासी फ्यासी कहना जहाँ जाओ फ्यासी फ्यासी ने तू फोड़ मार पिता तू पिया तो आओ जहाँ जाओ पिया ना सो तू भवा पिया तो आओ भवा पिया बीमा तैयार हो से तैयार इन याव लारे अलग ले पियो बीले तैयार हो से तैयार इन याव ला चना खुद मार पियो लाइन तो चु ऐलू ती बारे तियाव से तियाव इंजाव चनो ने टूई रे चनो ले आई नारी पन्नी रा नहीं तू बुआ बालू बता आई तियाव से तू चंस आवे ते ना तू आ हमारे चंस आउप्या के रे प्यासी के रे तू आ बुआ प्या द्वारे अल्लू प्या द्वारे बिरो खुद तू चंस आप यहाँ भयारे चंस आते हैं बिरे अम्याई प्या बिरो खुद � ไอ้จันทร์เนี่ยเป็นตัวพิจารณาเนี่ยหูมือเราสองเชือกตัวพี่พยานนกบัดดอสก็แค่พิจารณาโลไม่เอาไม่เอาอามีอะไรพิจารณาเกี่ยวกับอะไรนกบัดดอสแต่ยุบพี่มาจันทร์สาวตัวเองตีได้เนาะพี่เรนเนี่ยป้าวมีอาสวรรค์เป้ไอ้มามาจันทร์สาวมันตัวยาวจีนยาร่าจันทร์สาวชินิดมาชิมาลาบุชิมาลาบุขณะนี้ลาตัยเมอิชิมาลาบุวิ่งชาลุตัวเองอะไรตีนะเอริกเข้มาเที่ยวพิมาตัดนับยูเรสเซียรีฮะตบไปยิ่งบีบยูอาร์อเมริกาลุเต็งเซนเต็งเดลุงเอ็งก้าวผมเซนซานเน่เนาะไต่สายคนลุผมมาตีตัวมาเอริพี่พี่กูวิดีโอใหญ่ทาราชีเดเอริคุยนามะจีน่าครายลูกคนคุยชีเดจีน่าครายคริสต์เอาโยนลมยาวเดียวฮอลมยาวเดียวเสียเดียวมาเดียวฮอลตัวจุดต้องจ้าวเองอันดากราวน์ชั้นสุดไอติวบีมาสาเกตได้มีเอาเต็นท์อ่ะอะไรเนี่ยคริสต์เอาโยนเนลูดิโฮตัวเรมันนี่เช่นตัวขานะตัวเรมจันโออะไรขวี้จี้อะไรตัวเรตัวพี่รู้มั้ยเสียจีเรมันนี่เช่นข้ามะงายาวเตียวกับตุเนตุดูจีเรมันเลียวกับอโบมาไอชิมาสุยาเดรินยาชั้นชั้นสุยาเฮรียาวละเฮเรมาเสียยาวเนบีนี่ชั้นปีเมตุเดียวยาวเนบีอะพอมาเลียวสิเรเฮยาวละบลูมันรู้ใจได้ยูเฮเรียเปลี่ยนทั่วมาละนี่ชั้นแค่มีอารมณ์อะพังคำละใจได้ยูบลูมเนี่ยเสียเฮเรมาสมเพียเฮเรียเดียวกับผีปอบเปลี่ยนมาตั้งหูนี่ชั้นขำมาท่านเจ้าพระมาพี่เดียวอะพ่อว่าเลี้ยวกันในเช่นมาขามาเจ้าลูกยืดเส้นพี่ล่ะงารู้เลยขามเรื่องขามพี่มาแบบพังขานอบแบบยืดเส้นพี่ล่ะเปียเปียยัดดีละเนาะเปียเปียยัดดีละยืดมันในเช่นกันอะพ่อจะรออารมณ์พังขานเลยทีนี้เตี้ยวปีฮะกับบ้ามายากันเนาะอันยาส่งพี่เอาเลยนี่เลยพับพี่ลูเลยตุรุสีมาปิสักขึ้นอะไรจีองเลยมาดูบุมาดูบุคริสต์เนี่ยพัฒนาบลูปิสักขึ้นอะไรเช่นตอนนี้ก็มองมาถ้าจะอามุโรสุราพิษสีโลไม่เอาบุเปตรูฟาริเชียร์ลาบอยู่เลยเปตรูเนี่ยเยซูนามาเนี่ยมโหเนี่ยเด็ดมาดูวัดมามโหเนี่ยเยซูนามาเนี่ยเปตรูบาบอยู่อีอามุดีพยายามขึ้นพิจารณาอามุมาลีเต็นโรดีมัสซีตาไหนจ้าพยายามตะเข็นลูดเตะลูดไม่เมนูซีดาลูไม่ฮาบูเปิดรูอะไรฮอร์เร่เปียวเล่เปียวโยขอบีรอมาเปิดรูลุงเอ็มมาเปียวยัยนายเวลล์ลอยใจอีอะไรเปิดรูมาละพยายามนึกว่าดอกเปียบเปียบเปียวลาเด็กขามาลีทำไมไปจุ่มมันเทเน่ยัยนายเวลล์ลอยใจอีเปิดรูบัลบลูทว่าตัวเลยเด้อละเจซูรอกูฉิมวนเลยวันยอกตอไซเนถั่วตวาอีดาเวอะลุงเวเมียโลไซกอกตวาเดกองนี่ดบงนี่เบ้คุเปตรูอ่ะบาเลอะย้ายขันเนคามาวันยอกตอไซเนเจซูรอฉิมวนบีถั่วตวาเดอาเมนเชตอญีโกมองมาพะยาทะคินเยอหมุโรสุราพะยาลุเตซอยิงลุต้าโล
ยาบูถ้าจ้องจนว่าดาเวซินซาพระองค์ท่านเล่มล่ะเล่าได้สู้จนมาตาวจนมาเล่าหน่อยแต่แม้พระองค์ล่ะเล่าอยู่จนมาตาวจนเผยไปเลยดาเวจนตีนออกมาเลยดาเวจนใจใจไม่ใจใจพระองค์เล่าอยู่จนเผยไปไม่เผาเลยจนมาเผยจนไต่ตัวมาพระองค์สั่งมาไม่รู้เนาะไต่ตัวมา คริสต์โอ้ยตาดนาอันนี้เตียสุดเลยสาวกุศลพะปะชาพะตาดนาอันนี้เตียกบามาไอ้ดิสาวกะพยายามที่เห็นเบียดเต็นโดมามิสองเบียดไก่มามิสองพยายามตุตาดนาตัวตุขอดวานิกบายมาขอดวานิกเต็นโดปอลาร์เต้าเนี่ยเต้าเองเต้าเนี่ยไอ้เต็นโดอะไรไอ้ยังจีเจลาร์เนเน่เอาเมียมานาจีล่ะ พี่อาลูกตัวกันละกันละเนี่ยพี่อาบ้ามลูกตัวตาลีทากเลยนอร์คุทัลลูเลยพี่อาพี่อานอร์คุทัลลูจนน้ำเมรีพี่เอาไปพิอันนี่เลยเนาะกว่ากูน้ำเมจัยเดนน้ำเมจัดตัวอะไรไอ้เนี่ยน้ำเมพี่เอาทากเลยกว่ากูตัดจันทร์ได้ไอ้พี่อาจะเอาพี่อาคิมบ้ามาพี่เอาดีใจทากเลยนอร์คุทัลลูเลยพี่อาซิมซูเน่เนาะนี่ลูกมียาวเลยนี่อายามานาจีเราเนาะนอร์คุทัลลูมาสาวพี่อา อามาลงอีหลัวอ้าวเอาเมียนตัวเอาเมียนตัวตัวเลยอีอันต่างละมานาจีละกันละกันละเนี่ยพยายามสั่งมานาจีนอร์คุทัลลุเลยพี่อาทัลลุเอาเมียนอะไรทีนักคู่พยายามเก็บมาพี่อาบุทีใดทาร์ทีตะคู่เลยมาพี่อาบุหัวตะคู่เลยมาพี่อาบุทีใดทาร์ทีนอร์คุทัลลุเอาเมียนได้จีเจเน่เนาะพยายามทาร์เก็บมา พี่อันทากเอ็มมาพี่อันทากเอ็มมากันละกันละมันเล่าเนี่ยตาดนาวพยายามเล่าแต่มุมมากันละกันละมันเล่าเนี่ยทากเอ็มเนาะคุณทัลลุอ๋อเล่าเย็นเนี่ยสันตุรุเฉียงยาวลาระอ๋อเล่ายาวลาระจนนรกอิศมาพี่อันที่เล่าเด็ดตาดนาอ๋อมีอะไรเว้ยลีตุรุกันละเล่าตัวสันตุรุขันซาระบ่อะกูสันตุรุพี่อันที่มาซาระอะกูเอาเมียนไลน์มีจีเจเน่เนี่ยเล่าทากเอ็มมา นอร์คุทัลลูมาไอ้จะมาเซ็มซูเน่เนาะที่นับเป้าตียาบัญญาตัวมาเปียเนี่ยเสียลูกทากเรียมละติงงานใจอยู่ท่าเนี่ยเลยยาวละมั้ยเนาะถ้าจะจุนว่าจีนี่พี่อาจจะเข็นบาลลูเลยลูกเดชสุนงาป่าวไปไหมงามาป่าไหนงาตาลีบีเฟทามะลูกจะลูกงาป่าวไปไหมจุนว่ากีตาร์ดีดรัมนี่มีอะไรไหมแต่คู่มาจุนว่าตีลูมามีอะไร จนอตีอารมณ์เปลี่ยนตัวมาโซโล่เลยไม่เอาทำไมพี่อาจจะเห็นเลวล่ะเลวตัวเป่าเวนี่เป่าเวนี่จนอ่ะไอ้รถพี่อาจจะเห็นจนอมาเผาจนอพี่อาจจะเห็นต้องผิวฮาเลลูยาถ้าอย่างเช็ดตัวนี่กูมองหน้ามาวิญญาณยี่อะมาพี่อาจจะเห็นประตูมาสั่งมือเลวเนาะอเมียนส่งเป่าเป็นสักกะจับบุเบสินซาบะฮาเลลูยาได้ไม่ได้ยี่จีเลย สรุปเทตนาจะขันยิโตอภัยเงติเทตนาจะขันยิโตอภัยเงติเทตนาเนาะเวทนาโมเนาะยินดูนานเนี่ยเทตนาเวทนาพมิขัดติโตอมุยาดูดีมิมิโตอเฉยชี โมกางเงินเอาในจังสีดมยาอัติติโดกูพิยาโดอเฉยสีกางเงินเอามาพยาธิเก่งกับบาเบลเล่าเล่าตัวเฉยเนี่ยตัวสีเดพยามาเฉยสีเดเนาะตัวเฉยเนี่ยตัวเล่าเล่าเด็ดพยาละสอบีโดเลยมาเล่าบุนเอาจ้าบีโดเลยมาเล่าบุพยาละตัวเฉยเนี่ยตัวเล่าเล่าดับเสร็จเนาะต่อไปทับพะเมสาลังคนเซเนลีอภัยเง สักคนเนี่ยสาลังคนเซนเนี่ยลีอภัยเงี้ยสักคนเนี่ยมีจีอักกันอักกว่าชีดมียาโกลก้าวหน่วยกาลาเนี่ยสองกาลาโกลก้าวสี่ยันดอมูบีพยายามหน่วยกาลาชีเดสองกาลาชีเดพยายามแบบนี้ตัวหันเนี่ยตัวสี่สิบห้าเนี่ยมีจีบอกมาชีเดลูรีฮะ
ဖယားသခင်စီမံထားတဲ့ဒီယာဒီဥဒုကိုမကြုံကျင်လို့မရဘူးကြော်ကျင်လို့မရဘူးຫນွေကာလဆိုခင်ဗျာအဲ့ຫນွေကာလကိုခင်ဗျာဖျက်ရမယ်လေစောင်းကာလရောက်အဲ့စောင်းကာလကိုကျွန်တော်မဖျက်လို့မရောက်ဖျက်ကိုဖျက်ရမှာမဖျက်ချင်လို့မရဘူးຫນွေကာလရဲ့အရာသာစောင်းကာလရဲ့အရာသာကြိုက်တဲ့ဟာမကြိုက်တဲ့ဟာအဲ့ဒါအားလုံးကိုကျွန်တော်မလိုရမလဲဖျက်ရမယ်မဖြတ်ချင်လို့မရဘူးအဲ့တော့သူတို့ဒီ Middle East မှာခရစ်တော်နဲ့ပတ်သက်တဲ့နေရာဣသရေလလူမျိုးတွေနဲ့ပတ်သက်တဲ့နေရာမှာယာဒီဥဒု၄မျိုးရှိယာဒီဥဒု၄မျိုးအဲ့ဒီကားတိုင်းကအဲ့ဒီယာဒီဥဒု၄မျိုးနဲ့ဆက်ဆက်နေတယ်ပထမဆုံးကຫນွေဦးဒုတိယຫນွေပြီးရင်ဆောင်းဦးပြီးရင်ဆောင်းယာဒီဥဒု၄မျိုးရှိနွေဦးနွေဆောင်းဦးဆောင်းအဲ့ဒီယာဒီ၄ခုပိုက်ပြီးရင်တနှစ်လို့ခေါ်တယ်တနှစ်သားနောက်တစ်ခါပြန်၄ခုပြန်ပတ်ပြီးရင်တနှစ်သူတို့နိုင်ငံမှာနွေဦးဆိုရင်တိရွက်နည်းနည်းပပထွက်တယ်တိရွက်တစ်ခတ်နည်းနည်းပပထွက်တယ်လှတယ်အဲ့နွေဦးပြီးသွားပြီဆိုရင်နွေရာသီဆိုရင်ဟိုးလှတိရွက်ဒီအများကြီးဝေစာလှတယ်ပြီးမှစောင်းဦးလဲရောက်တော့ကျွေပြီးတိရွက်ဒီကျွေပြီးကျွေပြီးကျွေပြီးစောင်းတွင်လဲရောက်တော့အကိုင်းပဲကြံတော့တယ်ဘာအယွတ်မှမရှိဘူးအပင်ကအကိုင်းနဲ့တေပြီလို့ထင်ရတယ်တေသွားပြီဒီအပင်အဲ့လိုတောင်ယူဆရတယ်ဘာအရွက်မှမရှိတော့တကိုင်းပဲကြံအဲ့ဒီအပင်တပင်ဟာအဲ့ဒီယာဒီ၄ခုပတ်ပြီးရင်အဲ့အပင်ကိုဘာခေါ်လဲတနှစ်သားတချို့အပင်ဟာစောင်းတွင်းရဲ့ဒဏ်ကိုမခံနိုင်လို့တေသွားတာလည်းရှိတယ်တေသွားတာလည်းရှိတခါပြန်ຫນွေဦးပြန်လာရင်ပျော်စရာကြီးအရွက်ကလေးတွေနည်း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 ထွက်ຫນွေကြတော့ပိုလစိမ့်ဆူတိတ်လာတာအရွက်တည်းရစောင်းဦးပြန်ရောက်ရင်ကြွေပြန်ပြီစောင်းတွင်ရောက်ရင်သေဖို့သာပြင်ထားအဲ့အပင်ရဲ့ဘဝဘာအရွက်မှမရှိဘူးလူလို့ပြောရင်ကြွားစရာမရှိဘူးခွန်အားရစရာမရှိဘူးတကိုင်း၆ပဲရှိအဲ့ဒါတခါပြန်ပတ်သွားရင်ဗာလဲတနည်းဒီလိုပတ်ရင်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 နဲ့နှစ်ပေါင်းများစွာကြာလာတဲ့အခါမှာအဲ့ဒီအပင်ကိုခုတ်အဲ့ဒီတစ်ပင်ဟာဟိုတစ်ပိုင်းလုတ်ပြီးရေထဲမှာနှစ်ပေါင်းများစွာပြစ်ထားနှစ်ပေါင်းများစွာရေထဲမှာပြစ်ထားအဲ့ဒီတစ်သားမပွားလုံးဝမပွားထုတ်ပြီးနေပူထဲမှာပြစ်ထားယာဒီဥဒုဒံအမျိုးမျိုးခံခိုင်းပြစ်ထားမကောက်တော့ the best the best အလုံးအလုံးကောင်းတယ်ဘယ်တဘာဝဒံပဲလာလာကောင်းကောင်းခံနိုင်တယ်ဘာဖြစ်လို့လဲအင်မတန်ဆိုးတဲ့ယာဒီတွေထဲမှာတောင့်တောင့်တင်းတင်းခံရက်သွားတဲ့တစ်ပင်ဟုတ်တယ်ဒါကြောင့်အဲ့ဒီတစ်သားဟာရေထဲချလို့မပွားနေပူထဲထားလို့မကောက်ကြည့်နော်ခံနိုင်ရှိတယ်နှစ်ပေါင်းများစွာအလီလီဖြတ်ထားတယ်ဗါလဲတစ်ပင်အဲ့ဒါနဲ့လဝါကတ်တိုင်လုတ်တာယေရှုထံနဲ့ကားတိုင်ဟာအဲ့ဒီတစ်သားနဲ့လုတ်ထားတာယေရှုဟာကျွန်တော်တို့အားလုံးအတွက်ပါလေ the best the best အကောင်ဆုံးယေရှုရဲ့ဘဝဟာအကောင်ဆုံးဖြစ်တယ်ကျွန်တော်တို့အားလုံးအတွက်ဒါပေမဲ့ခေါင်းမှာစောင်းတဲ့စူးရစ်တရဖူတစ်ကိုင်းခွေထားတယ်အစူးရှိအဲ့ဒေသမှာပဲပေါက်အဲ့ဒီအစူးဟာစူးပင်နေအားလုံးထဲမှာ
အဲ့ဒီအဆူဆူရင်ဘလောက်နာလဲဆိုရင်ဒဏ်ရာပဲပျောက်သွားမယ်အဲ့ဒီနာတဲ့ဒဏ်ကိုလပေါင်းများစွာခံရတယ်ဒဏ်ရာပျောက်ရင်တော့နာတာမပျောက်ဘူးယေရှုရဲ့ဘဝဒါပဲဘလောက်နာကျင်ဘလောက်ဝမ်းနေစရာသူခံရတယ်ကားတိုင်းကဒါပဲဆွတ်ထားတာဒါပဲဘလောက်ခံရတယ်အကောင်းဆုံးနဲ့အဆိုးဆုံးကိုသူနှစ်ခုစလုံးသူလက်ခံသွားတာနှစ်ခုစလုံးသူလက်ခံသွားတာဒီနေ့လူတွေဟာအကောင်းဆုံးတော့ကြိုက်တယ်အဆိုးဆုံးတော့မဖြတ်တန်ကြဘူးမိတ်ဆွေအစိုးဆုံးကိုဖြတ်သန်းနေတဲ့အချိန်မှာအကောင်းဆုံးလဲလာမယ်ဆိုတာမျှော်လင့်ပါအကောင်းဆုံးကိုဖြတ်သန်းနေတဲ့အချိန်မှာအစိုးဆုံးလာရင်လဲခမည်းကျူဆူတတ်ဖို့လိုတယ်ယေရှုရဲ့ကားတိုင်နဲ့ဒီပန်းခွေဒီအပေါ်ဆွေရတဲ့ဖူအဲ့နှစ်ခုကိုသင်နားလဲပါဒီနေ့ကျွန်တော်တို့လူတွေရဲ့ဘဝလဲအဲ့ဒီယာဒီလေးခုကိုမဖြတ်လို့မရဘူးဖြတ်ကိုဖြတ်ရမယ်အဲ့ဒီယာဒီဥဒုလေးကိုဖြတ်ရမယ်အဲ့ဒီယာဒီလေးခုနဲ့ပတ်သက်ပြီးတော့ရေစကြေလအခန်းကြီး1အပိုက်ငယ်30ရေစကြေလအခန်းကြီး1အပိုက်ငယ်30မျက်နာအစင်းတရံမူကတတဝါ4ပါးတို့သည်လက်ရဘတ်၌လူမျက်နာချင်းသိမျက်နှာလက်ဝဲဘက်၌နွားမျက်နှာရွှေလင်းတမျက်နှာနဲ့၎င်းပြည့်စုံ၏တတဝါ၄ပါးမျက်နှာ၄မျိုးလူမျက်နှာချင်းသိမျက်နှာအဲ့ဒါဘာကိုပြောနေတာကြွလာမဲ့ယေရှုခရစ်ဟာပုံတရံ၄မျိုးပါယေရှုနဲ့ပတ်သက်ရင်ပုံတရံ၄မျိုးကျုပ်ပြောထားတာဒီနံပါတ်၄ကနေယေရှုဟာလူမျက်နှာအတိတ်ပဲရပါလေလူသားအနေနဲ့လာပါဒါကြောင့်ရှင်လူကာရောက်လာတဲ့အခါကျတော့ယေရှုကိုယ်တိုင်မေးတယ်တပည့်တွေလိုက်ဆိုရအောင်လူသားဖြစ်တော်ငါကိုသင်တို့သည်အဘေတို့မြင်သနီးရှင်လုကာ6အပိုက်ငယ်20မှာ19 20မှာပါတယ်ကြည့်နော်ယေရှုကိုယ်တိုင်ပြောတယ်ငါ့ကိုမင်းတို့ဘလို့မြင်တယ်လဲငါသည်အဘေသူဖြစ်သည်ဟုဆိုသနီးဟုမေးမြန်းတော်မူလင်အဲ့ဒီမှာပြောတယ်ပေတရုကကိုတော်သည်ဖယားသခင်ဤခရစ်တော်ဖြစ်တော်မူသည်ဟုရှောက်လေ၏ကိုရောဟာဘာသူလဲခရစ်တော်ပဲဖယားသခင်ဤခရစ်တော်ပဲကြည်ယေရှုကိုယ်တိုင်သူ့ကိုယ်သူအမြဲတမ်းမေးတယ်လူကာ19ရောက်တဲ့အခါမှာဇက်ကဲနဲ့တွေ့ဇက်ကဲကဘယ်မှာရှိလဲတပည့်ပေါ်မှာတော်သေးတယ်အိမ်အောက်မှာလို့မပြောလို့ယေရှုကပြောတယ်လူသားသည်ပျောက်တော်သူကိုရှာ၍ကယ်တင်အံ့သောငါကြွလာတည်းယေရှုကိုယ်တိုင်သူ့ကိုယ်သူဘာပြောလဲလူသားသည်အင်္ဂလိပ်ကျမ်းစာမှာ Son of Man အများကြီးပါတယ် Son of Man ယေရှုကအဓိပ္ပာယ်ကယေရှုနဲ့ပတ်သက်ရင်နားလည်ရမယ်ယေရှုလောကကြွလာတဲ့ခါမှာပုံတရံဘယ်နှမျိုးလဲ၄မျိုး၄မျိုးယေဇကျေလတက်မှာပြောနေတယ်မြေကြီးပေါ်ကြွလာမဲ့ယေရှုအကြောင်းကိုသူရေးထားတာတတဝါ၄ပါလူမျက်နာရှင်သိမျက်နာလူမျက်နာဆိုတာကလူအနေနဲ့လာမယ်တဲ့ရှင်သိမျက်နာဆိုတာဘယင်အနေနဲ့လာမယ်တဲ့ချင်းသိမျက်နာဆိုတဲ့အဓိပ္ပာယ်ချင်းသိကြီးလာမယ်ပြောတာမဟုတ်ဘူးเนาะဘယင်အနေနဲ့လာမယ်လို့ပြောတာ
นัวเมียนาเด้นัวเมียนาဆိုတာဗာလဲအစေခံတရားလို့လာမယ်တဲ့နွားဆိုတာအစေခံကိုပြောတာရှင်ပေါ်လူကကောရင်သူမှာပြောတယ်စပန်းနင်းနေတဲ့နွားရဲ့နှုတ်ကိုမချုပ်တရားဗာဖြစ်လို့အဲ့တရားဟောလဲသိလားကောရင်သူအတင်းတော့မှာဒီလိုပြောတယ်ပေါ်လူနေအစင်ပြေတယ်နင်းကနေဒီကိစ္စဖြေရှင်းနိုင်တယ်အဲ့တော့အလူငွေပဲသိပြီနဲ့ จันทร์เนี่ยหลูไปไล่อะนั่นน่ะปอลูกก็ပြောไปเลยโตมวยได้หลูฮะโตมวยတော့ยิกขึ้นရှိတယ်โตโนတော့ตอกขึ้นရှိတယ်ပြီးမှဇဘာနင်းနေတဲ့นွားရဲ့နှုတ်ကိုမချုပ်တီးอ่ะဇဘာနင်းနေတဲ့นွားဆိုဘာသူပြောอ่ะလဲအမှုတော့ဆောင်ပြောတာအမှုတော့ဆောင်ဝါအောင်ကြွေးလို့ပြောနေတာ เตียงเสียชาถั่วတော့มั้ยผัดผักกูหมอลูกไอ้เตียงเสียนี่ตะนาวะไตคิวเว้ยยะเดเบยตั้วๆอะแล้วปอลูกก็ပြောนี่เดสบ้านเน้นเน่เดนัวเยนึกกูฉุติยะอหมุรอซองนี่กองๆจุยရှင်ปอลูกก็ก้อนี่ตัวมาပြောเดดันเน่ชิ้นตองยောက်တော့สุตองน่ะอหมุรอซองนี่ยောက်ละเดเจซุติน သူမပြောတတ်ဘူးလေအာသူ့အဲ့အိမ်မှာဆူတောင်းခိုင်းလိုက်တာတင်းဦးဆရာလည်းဗမာလိုလည်းတခါမှဆူမတောင်းဘူးအဲ့နေ့ကျမှသူ့ဆူတောင်းခိုင်းလိုက်တော့သူ့ခမရလည်းအမှုတော်ဆောင်နေနဲ့တွေ့ရလို့ဂျေဇုတင်နဲ့ပြောရမှာပြောတတ်ဘူးဖျားသခင်နွားတွေပို့ပေးလို့ဂျေဇုတင်နဲ့အားလုံးလည်းဆက်နေရမလားကောက်ရိုးပုံပဲပြေးရမလား မှုတော်ဆောင်နွားတွေတဲ့နောက်မှသူပြီးတော့လေသူကစိတ်ဆိုးမှဆိုလို့ကြမ်းပိုက်ပြတယ်ဒီမှာတဲ့ဇဘာနင်းနေတဲ့နွားရဲ့နှုတ်ကိုမချုပ်တည်ရအဲ့ဒါအမှုတော်ဆောင်ခေါ်တာအတိဘယ်ကအစေခံနွားမျက်နာနဲ့လာမယ်ကယ်တင်ရှင်ယေရှုကအတိဘယ်ကဗာလဲအစေခံအနေနဲ့လာမယ်ရွှေလင်းတာမျက်နာရွှေလင်းယုံရွှေလင်းယုံ golden eagle ชวยเลี้ยงโกลเด้นอีเกิลชวยเลี้ยงหลูลามายีชูอ่ะอธิบายอ่ะบะเนี่ยพญาตาอนี่เนี่ยล่ะถ้าจ้องยีชูโกโลจินเนี่ยตะชั้นเป้แผ่ไปยုံโลไม่อยากเนาะฉะต้อญีโกมองนะมายอกจ้าอยู่ได้คามาตุ้ยละซาเป้ละถัดโลไม่อยากกูมัดถ้าอลุบยกหินแล้วยอกจ้าเป้นี่วงเงินกองนัวงาอยู่ท่าดาอลุบยกไปกวยเม้ไม่อยากกู ไตใส่ยังควนหลอกอกုံละขันยะดาอยู่ตรงว่าวะวะลาลาตะคาเรมั่นบ่าวมาสไลด์โทรมาเป้ปุ๊บเดี๋ยวเราช่อดาอเน30แล้วจ้าสีบ้านนี้โลภิฉะรอบเตียะแลเลท่นตั้วได้ฉะรอบโลอี้เว้ ดาวน์เฟนัสซีโรเมียเอากงเปี่ยวเป็ดครอกงอยู่ร้องอ่ะป้าพออกูรอกงป้าเลยยวยจ้าเมียลงอ่ะไม่พ่นเบเนี่ยกงเป้งเมียกงอ่ะอ๊อกจ้าต่อไปงาอยู่ดาดียุ่งหมดโนเตี่ยวเฉ้งเมไม่อยากอะไรอไตลักษณะเลยยุ่งเหยตะคู่ได้จี้ไปแล้วอยู่โลไม่เอาฉะต้อญีกงมองนะมา ยุ่งเหยียวเลยละแท้ๆตุ้ยจ้ํามาจิ้งเลยละแท้ๆไม่จ้ํามาจิ้งเลยเว้ละแท้ๆยุบเป็ดตัวเองเลยเว้ละแท้ๆชั้นตาตรงอ่ะละแท้ๆม้วยตัวတော့เลยโกหยอกจ้าเว้โกไม่มาเว้ตะกั่วแท้อยู่โลไม่อยากพูเนาะตะกั่วแท้อยู่โลไม่อยากพูเยชูโคริสต์เนี่ยแผ่ๆไปยုံจ้าเด้ ตะกั่วเป็ดแผ่ท่าเลยเฮ้ยบะยินမျိုးกว่าปะกันซี้ดาโหบักกะหลูตาวินไปงารัวคริสต์ตองลักษณะบะยินนี่เนี่ยลักษณะดาลำลงเนี่ยงารัวบะยินเป็ดจ้าสามาพัดจิบะยินမျိုးตะกั่วแท้แผ่โลไม่อยากบุนัวမျိုးเลยหุบเตเนาะสีขันบ่เลยหุบเต
Chenze miena takure ne mielo miya bu yeshu. Chenze miena sude bayan le hote lo noa sude asikan le. Hopare. Shue leyong takure le kalo miya bu. Shue leyong sude. Payata hote lo lu miena sude lu da le. Hopare. Takure pelo miya. Tanawade. Nyema pi tochu taunja mudo saune. ตัตตะลงนวาหลุเบลักขันทาล่ะเยชูสุนวาเบเราอมุดอสังว่าบาเลสีขันตัวเลนิปองเมียซออมุดอสังเนี่ยตัวอสีขันเบตะคามาบะยินซอตัวบัวมามะมัดทาชวนลิ้นยงซอมังกันลิปุดาเลมาตวยทาตัตตะลงตัวสีขันบ่เบใส่กูเลยตัวตะเมญนาเบลักขันเนี่ยอะพั่วงเราอมุดอสังนี่มุดอสังซอสีขันยามเอ อะไรตุ้มยาเอ็นยิ่งชอบพี่มีผู้ใจพี่ว่าสาธุช่วยพี่ทิมชินคุยพี่แต่ตลอดตัวยงมาเป้าผู้อาโลว่าอมุดอสังสโลขอไข่ผู้พยายามที่จะยุ่ยเชื่อบิงอารมณ์ยงปูทาระอารมณ์แบบมัดเด็ดแต่จะตุลุกคลีดมีจีลายบาลุ่มเลยบาลุ่มเลยไม่ได้บาลุ่มมาอย่างมาเบียวบาลุ่มมาอย่างเบียวเลยอมุดอสังบาลุ่มผู้ยิ่งชอบตุ้มยาหน้าเบียวบาลุ่มทาระ แพ้ปีรอดเล็กขันธาระเลี้ยมยันนาชีเดยาดีเลี้ยมโยมีนาเลี้ยมยันนาใครวันจ้าลีจ้าเชื่อมาเตะใครวันจีบ้าเชื่อมาเตะใครวันยังอดีตเบียบาลเลยเยซูฮะไปยันนี่เนี่ยลาระมาคุปยาชีเดียวเลยมาเตะเนี่ยมายูราไปยังมวยบีบ้านนี่เนี่ยลาระเลย ไปยืนในนั้นลาระเชื่อมาแต่ใครเวงาเยซูฮะไปยืนในนั้นลาระสราวพบยานี่ละเชื่อมากูอ่ะลูดาดีตูระบากูเสียซาจิงอามาละมิมิอัตตะกูส่งอยู่ลูมิอากูยุ่ยจิงอ่ะจวาลาดีอาศัยขันเตียวนี่เนี่ยลาระกูเชื่อมากูอ่ะพบยานี่เชื่อลูกา กา ลูดาดีเปียวโตตัวชาวยุคเกตียนต้องการอะไรลูเตียวอันนี้เนี่ยลาเรสุดากูพบยานี่เลยเชียงยองฮันเครื่องเงาพยาตาอันนี้เนี่ยลาเรสุดากูพบยาละเครื่องเงาลีเจียนฮะตะกันกันนัตคุซีลีปงดันลีมิวส์ระบาลุเนี่ยเลยพบยานี่ละตะมิวเรเบจโนเพบียงโล ไม่อยากดูดาวน่าเลยสิจีเนชดอนี่ก็มองนะแต่จะดาวตีบ้าปีรอมาเตะโดเรมาทวามยาวยาหน้าเซเนชอบอปายเงตงเซชอบทวามยาวยาหน้าเซชอบอปายเงตงเซเนชอบเตะโดดกาวานัยกายัน ปีอาดอเทมองดอเทนีดอเทไปชนนี่ปีวิเชลเลดอกะละกาตเทเลวยามีอุนาดิเบรนยันเตตามีโนดริยาไอเตโรชิเตโรยอตวินซงอคันมาดิเบรนยันเตตาทาพยาก็กองเก่งกันนี่ตุเซนไลไออตวินซงอคันไอดิเบรนยันเตตาชีเดอคันเนอเซนตัวเร โมเต็งจีไอโมเต็งยังเซนอะไรไม่มีใครเอาเวนอะไรไอ้ข้างปีต่อแต่ส่วนอดีตเป็นพยานที่เขียนจ้าลาบีไอ้เตอร์เดียววันนี้ที่มากัลลากาชีสาววันนั้นเนี่ยกัลลากากัลลากาก็ยาวเลี้ยมยูชีหลายเรื่องยาวได้ตัวเทลุไม่ยาวตัวยาวเนี่ยตัวอดีตเป็นชีเดตัวยาวเนี่ยตัวไอ้ยาวอันนี้ยามาลุ ไม่ยากูได้เจ้ากูขมยาลุนไหนเงามาอะไรอายาวเนี่ยพัฒน์ตักก็ดูสิเดี๋ยวมาบูละมีแต่กาวเลยเอาหาพี่ๆตัวดัดตุยบูละอเมย์ยังตัวดัดตุยบูละมีแต่กาบ้าอายาวเลยนี่เย่นี่ละมีมันมีน้องตุยไหนเนี่ยตัวซ่าอะไรแบบเย่จีเดียมีมีเพื่อนตายไปไหมเนาะอ่ะเย่จีนี่เดี๋ยวลุพี่นี่ละนี่นี่เย่เย่อะไรแบบต่อยงดองเอ็งไอเดียลุงไออายาวตัวอักลุงยังต้องเจ็ดด้วยอายีบอกกามีอะไรลุลาเลย
ta ye ji de myan myan phe ma phain tai plai me no a hu a ye de ji twa ni de a ra o pyo da ai khan ne ma bdu a ni yang tou phu le ha ai chin ne lu daw ma ta daw ai tha yak no twa me a ni yang twei ba blo le ai khan phit de twa chaung myan long che de a yang ma tou wa bu tu ha ne tu khwe da de ma bu la sa taw sai ma win twa da ne bai sa jin ne sait pauk twa de a yang no ไอ้ขันสวยဝင်သွားတာ ਨੇ ไอ้ฉินเนี่ยอย่างตู้อย่างเนี่ยตู่ရှိတယ်อย่างก็เลยสกาย่อตัดတယ်สกาย่อตัดတယ်စဉ်းစားကြည့်တရေ6တဲ့အိမ်ကြီးတဲ့တယောက်ဝင်5ဒေါ်လာဝင်သွားကြည့်လေဖြူဖွေးနေတဲ့อย่างမတွေ့အောင်မောင်းမဲဘုံဆိုလင်းလာอย่างကสกาပြုတ်တက်တယ်ဖို့နီးသူအနတ်ကလည်းစကားပြုတ်တက်တယ်သူအနတ်နဲ့သူအနတ်မှာအဓိပ္ပာယ်ရှိတယ်မင်္ဂလာဆောင်ဖိတ်စာဖွင့်လိုက်တာနဲ့မွေးသွားတယ်အတူပတ်ဖိတ်စာတွေ့ဘူးလားအဲ့ဒါမျိုးဟမ်မကျေနပ်တတ်သူတေလို့ကတော့ဟလားအတူပတ်ဖိတ်စာရိုက်ပေးဆိုရင်တော့အတော်ပဲရိုက်ပေးမှာပေါ့တခါတည်းရေမွေးနဲ့တီးလုံးမပါဘူးမဲ့မှန်လားပြောကျင်တာအနန့်ကလည်းသူ့ဟာနဲ့သူရှိတယ်အနန့်ကအယောင်ကလည်းသူ့အဓိပ္ပာယ်နဲ့သူရှိတယ်ဣသရေလလူမျိုးတွေကပထမဆုံးအဲ့ဒီအယောင်တွေကိုသူတို့စရွေးချယ်တာကဘာမှာအမျိုးသမီးတယောက်အိမ်တော်ကြရင်ဝတ်တဲ့အယောင်တစ်မျိုးမုတ်ဆိုးမှဖြစ်သွားရင်သူဝတ်တဲ့အယောင်ပြောင်းသွားပြီဟာငါမုတ်ဆိုးမှဆိုပြီးတော့မှစာရနဖူးမှကပ်ပြီးရှောက်เสียမလို့ตุ้ยไอ้งี้โจจี้ไล่ตาเนี่ยฉะชิ้นตีเลยดำมุซูมาอธิบดีฉะชิ้นตีเลยตุ้ยวึดท่าได้อะอย่างอ่ะมุซูมาสรเอาพอปะเลยตะเท้ปัสสันนี่ตะคาได้ไก่ปี้เอาตั้วเสียไม่รู้ตุ้ยไอ้งี้โจจี้ไล่อ่ะตะเท้สรพอปะเลยหลุไรไอ้ไอ้งี้วึดขึ้นไม่ใช่ตุ้ยไอ้งี้มาอะอย่างရှိတယ်ไอ้อะอย่างอ่ะตุ้ยอณีทาโอพอปะเลยสรกะละกะอะอย่างเป็นคู่แหละ4คู่4อย่างအပြာမောင်းတော့အထဲဆိုတာခယံနီအယောင်ပိတ်ချောအဲ့ဒါကဘာကိုပြောနေတာလဲယေရှုကြွလာမဲ့ကယ်တင်ရှင်ဟာပုံတရံ၄မျိုးရှိတယ်သူရဲ့အသက်တာ၄မျိုးနဲ့လာမှာဖြစ်တယ်ပြာတော့အထဲဆိုတာဖယားသားအနေနဲ့လာမယ်ဆိုတာကိုပြတာပြာတော့အထဲမောင်းတော့အထဲဆိုတာဘယင်အနေနဲ့လာမယ်ဆိုတာကိုပြတယ်နီတော့အထဲဆိုတာကယ်တင်ရှင်အနေနဲ့လာမယ်ဆိုတာကိုပြတယ်ပိတ်ချောဆိုတာလူသားအနေနဲ့လာမယ်ဆိုတာကိုသူပြောနေတာဖြစ်တယ်ချက်တော်ညီကောင်တော်မှာဒါကြောင့်ကျမ်းစာထဲမှာယာသီ၄ခုကလကာအယောင်၄မျိုးခရစ်ဝင်ကျမ်း၄ချမ်းမျက်နှာ၄မျက်နှာအဲ့ဒါအားလုံးဟာအဓိပ္ပာယ်တူတယ်အဓိပ္ပာယ်တူတယ်အကြောင်းမဲ့မဟုတ်ဘူးဒီနေ့ကျွန်တော်တို့ကိုလည်းဘုရားသခင်ကအဲ့ဒီယာဒီဥဒု၄ခုကိုကျွန်တော်တို့အားလုံးဖျက်ရမယ်ကျွန်တော်တို့လည်းဖျက်ရမယ်မဖျက်လို့မရဘူးအဲ့တော့ကြည်တစ်ပင်လေးတစ်ပင်ຫນွေຫນွေဦးရောက်ပြီဆိုတည့်ရွက်ကလေးတွေထွက်လာပြီຫນွေရောက်ပြီဆိုရင်ဟောဝေစာအရန်ခွန်အားရအရန်သဘောကျကျွန်တော်ခရစ်တော်ကိုယုံတော့လေခရစ်တော်ကိုယုံတော့လေဟာအရွက်နှုတ်လေးတွေထွက်လာသလိုပဲကျွန်တော်ဘွားလေအရာအစဉ်ပြေတာတောင်းကြည့်ပါတရားကလည်းပတ်စံလာပြီးတော့အိတ်ထဲမှာထည့်တော့ငါတရားဟောဆရာမမဟုတ်တာမဟုတ်ဘူးတမင်တကာပြီးတာတရားဟောဆရာ20ရတယ်တရားဟောဆရာ20ရတယ်အောက်ထပ်မှာအကြီးတို့အိမ်အောက်ထပ်မှာတရားဟောဆရာတယောက်နေတယ်သူက20ရတယ်20ကျွန်တော်အပေါ်မှာတရားဟောဆရာမဟုတ်ယုံကြည်သူဖြစ်ခါစား180ရကျွန်တော်နဲ့တူတူအိတ်တဲ့တငယ်ချင်းတယောက်ရှိတယ်ကိုရော်ထုံးဆိုတော့ဆိုင်ကယ်ဝက်ရှော့မှာအလုပ်လုပ်တာ200ရတယ်တလောက်200ရတဲ့အတွက်ကြောင့်10ဘို့တဘို့20ကိုအောက်ထပ်ကိုပေးတယ်တရားဟောစရာ
Jangan dia asyik se, alam cina ubir. Babi lule, kuaya lude, tuh be cina utat dekane horma, cina buda badaruma. Aje mau si de kuzang utat dekane, kuyotong utat dekane, utiaw tiaw utat dekane, cina baham biada, piang le lalu terua, di dai u cina, wan talu. Kelate yau Yesus yang doa ni. Wan dahulu tu le matu ebu ni mabo no. Tilo meme tu tu ne kredo yau tu meme ebu ni mabo. Ah oh, wan dah. Coba lembioda. Cina bawa ye nui uli. Singupie. Tiah hore lu ramah apa mojiar. Tiah sese. Ngajaro nase. Mana so? Lebih time itu jauh lah. Lebih time itu, lebih itu tau me. Lakau dah, lebih itu tau. Pian lah, kena ni nanti jauh jauh lah. Kusan tu lebih tau bi lah, tau bi bi. Nama tau dia ura pian naik he, kap pian tau tau. Lebih time itu lah. Toto cara, nene tau ne, nui uale singupi. Tu mian mire, santu le nipjau le dah benar nasi mire. Tau ne, payah ciro, nui uta yadi bersih mire. Tenne tau mesti dia santu a, payah piagri ne cila yadi legu ma benar ku bepiah dile. Tak ku bepiah dile, nui u, tu mian mire benar nasi mire. Tau ne, kritik le piagri ne pira santu a. Tau ne. Pile piyo, ini kita tuan mesu, kau doai, lay doara, hulai jau, tadi kahsu, tadi am kandau, lumiaim, kalau luri uci, natan natap si doa, simbol terdahne, kau luri an natap, ngam jalan nalu me, ngam jalan am jahil le, hardukah, yar eh le, piocin apa piore. Ha, bari piala mana gua gua mesti lo, kongsi sekali. Siapa nak yau nak siapa? Yesus karai mati raja, muda nak mabiomi. Mati bete bima piam muda lulu balu. Yare, jem jiu pin lah nak sedap miah betiok betiok. Ha, kuaya deh deh. Tapi bima piam muda ni kuaya deh. Ya. Yare, kuah ku atere ma pian tansi lai deh sih nak. Kemisa payda, entah doa apa esu. Ah, kuah le ni leza, timah le ni leza. Lu elingu yauda, ni leza, ne entah, belum lom, tiung siap yore. Cenop yore, te ing belak ha. Mubure, kuah le yang suara, dia le yang suara. Ne ing zelung suara ere, ngabe ingu piawam le ere. Ada pelulai deh yang ngalah suamare. Baik terlalu neli, belum nai insam le. Nai yang nenek nenek sare. Ngakuah bi cingpi mereka cing. Tapi yang senai, nau tapi yang sena nai kuere. Ada tu terus cang lau bi. Ni lezat nai insare. Suah suah jentu itu tiung siapa nak bare. Tajam nausu tiung siaria kerati tindam. Luewu tiung siapa naabu kau ne? Payasaga naatawa datamiu. Ari khaswa swa tindasaga naatawa datamiu. Tindau di lem lau ne no. Turu datam mahota da. Auga ne turu tipe rambu ne tipe thinda da. Yuatu yama tiung siar thua dora piu piau me tai sayu kuanlo. Cenoh yau da ari yua. Tiung siapa cina beri siapa tenan siru anak lu sah ni ada cina thoto mara siapa tenan pi cina le thoto mere tiung siapa melu daun hei apa siru ha melu ya urut mati tenan thau dia piu bau lutiau badi sampi lah ada tua badi sampi me Yesus jauh lah jauh ne tu tu ngah kamera taro tengah macam nama ne badi sampi bah i piu lah nau ni cah tenan thau jauh lah deh tenan thau apa piu deh
เสียบัดดิสันปีรากองบาเด้เด้ดำแมมะปี้สงบูเด้ดิโลเปียวตึนเด้ยงแน่ตั่วจองตู้โกลูชิพยาชิมาวนคันปีผิดต่อจอกลูชิพยาชิอะเถ่เด้เอ้หุบปีนอกตะคอกจ่าတော့บัดดิสันปีรอลูชิพยาชิแท่ไล่เด้เด้ตู่แท่เล่แท่ปีอะสินปีปีเทน่านอกตินทอกเปลี่ยนยောက်ออเด้ญาจ่าโลเสียปีรากองบาเด้เด้ดำแมตึมะปี้สงบูเด้ บาลูแลลูชิพยาชิก้องกิตมันชิชิก้องบีนอกตะคอกจะลูชิพยาชิก้องกิตมันชิแท้ยาวันตาเลยวายเปลี่ยนไปลูกตีนเสียเลยตะพีพี่อยีตุยตอกล่ะเดตีนทอดนี่เปลี่ยนไปลูกนอกอะหลุเวเปเลเปยอญาจ่าတော့นอกตะหยอกยောက်ล่ะอ๋อตีนทอกเสียตะพีพี่ก้องล่ะพี่เนาะเดแต่มันตะคุจั่นแก่เดบาเล ดูสิพี่อาชิกองกิตมันชิกองบีเลยจั่นเตะซาตันชิไอ้กระเรียตูสึกจะจะตัวเลยตีนทอดดิเนรุเบเป้เดนอกตะคอกเนาะง้าวบาเป้จ๋าเดเนรุไอ้หยัวตีนอุเสียลิเสียสันตูมุเดขะมะตีนนันชิโลจนเราส่องนี่ล่ะเดติมาตีนอุเลุนี่ล่ะอะกูขะมะเป้เยจนเราเลยถั่วปีเด ตะนาบาเลยสรอกน้าแลสิจินเลยโหอะเลลิอะตินทาโหจောက်ดาบ่ทําเมหน่ะไอ้จุยรอผุ่ลุเลยไม่อยากอูเลยอกงสวาดาอีเบ้สรอกเอ้อล่ะดาเนี่ยไอ้ลุคว้าซาดาเอ้อล่ะยัวตยัวมาสุยบ้าบ่ฮอดตะพูจนตะติเบ้ขันนาไอ้ยัวนี่คว้ายะไบจี้เดตะหยอกตินทันละตะคว้ายะเดตัวยาบิ เปลี่ยนตัวไปแล้วนี่ปองตอๆจ๋ามานอกแท้6เนี่ย9เนี่ยจ๋ามาจนเราไอ้หยัวยောက်หยัวยောက်တော့คลีเตี่ยวก็อนาคตตรุคลีชิชิงกระซ้ายเนี่ยอ่อล่ะเฮ้าสันโตเนี่ยงาเป้กันปล่อยเมยเด้เอ๊ะจิอะเป็นเนี่ยงาน่ะเมลาออนี่เลยอ๋อ นั่งมาจนเราออดามุตรุอัจฉิงอ่อดาอ๋อสันตูเลยชื่อดาเวดีอยู่อ่ะงั้นน่ะไม่ช้าเลยเนาะบลุดีอยู่อ่ะยောက်เลยอ๋อดิคลีตรุเตี่ยวกับสันตูนี่มาบ่ญาจันซาตีนเนาะไอ้ออเด้คลีนี่ชื่อยောက်ล่ะชื่อมาอารมณ์ถ่ายถ่ายไปหน้าท้องอารมณ์ไอ้มาบ่อารมณ์อ่ะขณะนี้มะล่ะชื่อซ้อมมาอกงปุอรุถ่ายคณะนี่ไอ้ดอมอันนั้นจนดีแท้มานั่นสันตูเป้กันปล่อยมั้ยลูกออเด้กองป่า ที่เต็มมันมิ้นตังเงินสันโตบมาเลยเปียพวกเขาเนี่ยงอนท่านี่อภัยไม่ปิดูเลยชื่อล่ะชื่อเลยท่าอภัยไม่ท่าบาเป็นรู้ตู้สันโตโลนําเมเปจนเมเลยบาลุเปเลยงานําเมตะหลอกช้าเลยนี่เปโลงาอกันค้านบ่เนเน่เปดีโลเด้ปีเก้เด้6เนี่ย9เนี่ยชิ่นเนี่ยก็เสียจม้ารู้อยู่อ่ะลาတော့จม้าใบจีเน่เด้เสียเตียฮ้อราจี้ปีหน้าท่องปียีดา ยีนยีเนี่ยดีตะคอกคลีมวยเนาะสันโตโลไปไล่มั้ยตอดีเด้โลนี่ใบจีปี้มางาหยอกโลมวยอะเปยตนาเว้ยคุดิชิเด้ไอ้หยัวอะรอบะลောက်ขွန်อายะเลยส่วนนี้มวยกระเดะอ่ะนำเมบะยวยปี้ๆหลูเลยฮะดิฮ่าตรุขွန်อายะ พ่อมาเลยไม่ฮอดอ่ะอสินโอปี่ไล่ตาตองจีอ่ะเตี่ยวซะเมยเนี่ยจี้ไล่บ่ลงเลยพวกกว่านี่จี้ไล่บ่ลงเตี่ยวเสียลงไปเว้ยลูกอ๋อเสียสันโตลูกบ่เด้เซ็งเบ้เด้บ่มีชีเนี่ยก้องอินจีเนี่ยลิดนี่ตาเด้โหอ่ะขอจุยเตี่ยวขอจุยงัดตาตูแล้วไม่ตุ่ยบูเลยเซ็งเบ้เด้ตูอ่ะสันโตเยหน่วย หน่วยยาติ3เนี่ยจ๋าเด้หน่วยยาติเลยอสิงกูปี้ดาเปียงเลกาซาตะตองปูปี้อ้อมะลิตูมะมิเด้สันโตเด้นี่เปียงเลดาบะเนี่ยขนะเนี่ยพยาจี้รอ200ติเว้ยสิติเด้พยาเป็ดกระไดมาสันโตอ่ะตะเน่ไม่ปี้ติอ้ายติเปียง200ติเว้ยเผ็ดติเด้อายุติวีซา
ปีเลปีอ่ะสองอุปยากว่ามีจีน่ามาฉันสาธุตินโอ้เลโก้สุดเลยยากกว่าฉันสาธุตินยาพยองได้เนี่ยตินบีพยองเส้นละพันน้ำมีสิโรพันน้ำมีสิเฮ้อเมียนะฉันสาธุตินนั้นพยองตั้งเอจีนี่เนี่ยละเพียดเอาหนีจ้าตั้งเอจีนี่อะไรตัวเลยตัวตันยาตินเนี่ยโอ้เสียละถอยรู้ป่าเลยต้องเลี้ยงจันทร์รู้ตัวดีเองทีตัวดีเองทีจันทร์ว่าโหเองทีทำไมหน้าสวยนะเต้นน้ำปีเล็บใหญ่มาเปลี่ยนส่งนี่จ้ะไอ้นี่หน้าอารมณ์ตัวเล็บใหญ่มาจันทร์เล็บใหญ่เนี่ยเวลุมีอ่ะพนันชิวเลยบ่าวมีชินเนี่ยรวยเองเนี่ยสบายเนี่ยเอามาพนันมาบ่าวอะไรมีหมอนพนันชามชิวมาสีลาลุเปล่าแต่ยังมาไม่เจ้านั่นเลยมาด้วยเลยแต่ยังไม่เจ้ามาบ่ฮ่าไอ้เชี่ยมีเรื่องเสียบาชาเลยบ้ามีชาบ่าวลูอาณาลูไอ้เชี่ยเนี่ยเสียเรื่อยเลยบลูตัวพิอมเลยอาณาลูสเปนซีบีโร่ขัดตุ๊กไอ้หุ่นตันเลียร่ามีมีเลียร่าอะไรพนันมาบ่าวเอามาขมีมีเลียร์พนันเจ้าก็อะไรพนันตัวเวมิสโรเลยแต่ชาพนันสีบุมชิวเลยแต่ยังไม่ทาระไอ้ดวงสีอับยังสีมชิวจอกาเบเบตัวตัวแต่ยังไม่ลีเปล่าตัวเราสีสีมชิวแต่ชาพนันตัวคู่ตุ้มยาหาสีบีขมยังยังสีตัวเวบิโรเปลี่ยนละน่ามันน่ะมาอะไรแบบเช่นอะไรจังจะเล่นเต็มปีพนันเล่นคู่ใครอะพยาเชคู่เล่นละพนันคู่บุเล่นละถ้าจังพยาชิโคลาได้ดูได้พยาไปชิโคบีเปียเนี่ยมันเทเนจันนาเลโคบีเปียเนี่ยโคยเลยจีโคบอจันซาติบีเดเซียฮาวาโคด้วยเซียเนี่ยน้องนี่จ้ารู้อารมณ์แบบแต่เซียเนี่ยแต่เยจ้ารู้สเปนตุ้มยาสเปนซีบีโรจันซาตัวเต็มสเปนเปียวตัวอยู่เปียวตัวอยู่สเปนฮะฮ่าบลูลูเปียมไอ้สเปนไปเชียร์เนี่ยเปลี่ยวเลยตู้ตุ้มยาเลยเปลี่ยวเลยไอ้ฮาเลลูยาโอ้เลยเสียริยานาโซเนี่ยปัตตาเด้ตุรุเนี่ยนี่รู้ตัวมาปัตตาเนี่ยไอ้นักปูตาเด้งั้นรู้มีจีน่ามาเราตุรุเนี่ยปัตตาเด้ดูเตียวบีเตียวป่าตัวบีตัวละตุรุนักการส่วนเนี่ยมาปัตตาเนี่ยนี่กงตัวแม่นี่ไงฮาริเปลี่ยวปีมาเจ้าตุสเปนเปลี่ยวตัวโยอันนั้นตุตัดดีข้างโยเจ้าโหลูรีเปียวรามาลามาลาเนเบสินซาจีซันตุเปียวบิอ๋อเนเปียวราเนงาเรานะซูเนปัตตะดาဖြစ်ပြီးပြမတွေ့တော့ဟာဒုက္ခစပိန်လည်းပြဖနက်လည်းပြပြန်ရောအောင်လဲပတ်စာမရှိရောချင်းပြန်ပြရအောင်ဟာလဲရောချင်းน่ะဘောပတ်စာမရှိတာဘာနဲ့တွားရောဆန်တုဘဝစောင်းဦးဖြတ်ပြီးအကုန်ကျွေးတာจุยจุยจุยตัดที่ขังเสียไม่ใช่ตัดที่ขังเสียไม่ใช่ปีเลยปีตัวเองเตียงเปลี่ยวเลยจันทร์เสียเลยจะมาลุไอ้มาไอ้ยังน้องอภัยเนี่ยมียันเตเลยเสียจันทร์สาเลยเว้นเตียงเปลี่ยวนี่ตายยันพิจิตรเลยยันพิจิตรพิจิตรงาลาบียันเท่าหน้ามาหมดอ่ะงาเยซูจองไปเปล่าล่ะยังผิดจริงแล้วงาก็บ่รู้เปลี่ยนเปล่าเลยกว่ากูเหงๆนี่บ่ล่ะงาบ่รู้สัตว์ติมแหละนี่รู้ไอ้หลุเปล่าတော့หมอบูเลยยังขินโลเปล่าป่ะล่ะนี่ขินโลเปล่าง่าเวซาตานจ่านี่ล่ะเวยังยังผิดเด้ไอ้มาอะยินน้องอ่ะเต้เด้เสียจ้างซะตื่นปีมาเด้นี่ไดยังผิดอ่ะพญาทิกิไส้เนี่ยบ่รู้โลอ่ะไส้เนี่ยเด้ဘသူမှနောက်ဆိုရင်ကျန်းစာတင်တန်းလည်းမခေါ်တော့ဘူးမခေါ်တော့မြေကြီးနားမှအားသွားပြီဘသူမှတင်တန်းမခေါ်အဲ့ဒါမခေါ်တော့အဲ့ဒါဇောကြာတို့ပဲတင်တယ်ဂျာနူတို့သူတို့ငယ်ငယ်လေးလေးဖျောင်းတိုင်နဲ့လူကြီးတင်စရာမရှိခလေးတွေပဲတင်တယ်သူတို့ကညာဆိုလာဘောင်းမီတိုနဲ့လာစအောင်ตุยกกูไม่มีกูยกตุไม่มีฮะพยองไดเลเน่เนาะพยองไดเลเน่อะล่ะติบดุมามาละมะขันเนาะดา
tin lo le mya lan twe le nau ma sat bu lit twa da a yin twa khin ne lu le aku lit twa da ain ni le twa lo mya u le tru ma jai u a da ne tot tot ja de khat khe da tot tot ja de tu mya mi ni pyaung le da ba ne ni ko ni phaya ji lo 300 di ba shi de le san tu saung u phyat ni bi ဘာတတိခံလဲတတိခံစရာလည်းမရှိဘူးအဟောင်းနေပြန်တတိခံပေါ့အခုလောလောလတ်လတ်ဖြစ်တာတော့တတိမခံနဲ့ဘယ်သူမှခွန်အပြောက်ဖဏပြောက်လိုက်စက်ပိန်ပြောက်လိုက်လက်မယားရံဖြစ်လိုက်နော်ဟိုးအဟောင်းနေလေပြန်ခံပေါ့အဟောင်းနေစံတိုးရဲ့ဘောကအဲ့ဒါပြီးလဲပြီးသွားဘယ်သူမှတော့မခေါ်တော့ကျန်းစာတင်ဖို့จ้างสาผัดเย็นเลยบลาวใส่ညက်เลยสุตกตันจ้างสุดาลิพุทธบาตาผัดเอาน้าแหละติล่ะยังရှင်းน่ะอะห่าผัดเย็นน้องคว้าไม่ย่าတော့จ้างสาบาผัดผัดคว้าไม่ย่าตินเสียแล้วไม่ရှိတော့ผัดเสียแล้วไม่ရှိไลน์ตาเสียแล้วไม่ရှိดีจ้างสามาเปียวได้หาริยะเลยกัวงับบัวเนี่ยตะช้าสิငါဒီတင်ကိုမစွန်းသွားစမ်းမသေဖို့နည်းနည်းပဲလို့တော့ငါတင်ကိုပြစ်မထားပါလေအသက်တော်မနေရှူရတဲ့ဝါစွာကျွေးမဲ့ဆူတောင်းစီဝေးလိုက်စားနေရတဲ့ပါဝါစွာကျွေးမလဲအိမ်တော်စီဝေးပမာရှိလေအဲ့မှာသွားစားရတယ်မလွယ်ဘူးဘဝချင်းနေဟာကြီးတော့ချက်တော်ညီကိုမောင်းတော့မဘယ်သူမှလည်းမကြိုက်ဘလိုလုံးလဲကိုလဲမမမမပဲနဲ့ထင်လွဲခံရတရဲကြတော့ညကြီးနားမှာတင်နန်းလို့တော့ကလေးမလေးတယောက်ရှိတယ်သူကအုံနောက်တိတ်မပြေဘူးအုံနောက်မပြေဘူးအဲ့ဒီတယောက်ကလေသူကစမ်းစာအုပ်တွေ့ရင်ဖတ်တယ်အရက်တွေ့ရင်တောက်တယ်သူကလေသူ့ဘဝမှာဘာမှသူကရေးရရမရှိဘူးသူကပေါင်းတဲ့လူကဒါတွေ့ရင်ဒါလုတ်တယ်ဟိုကတွေ့ခွာလုတ်တယ်တရက်တော့အဲ့ဒီခလေးမလေးကအိမ်ကထွက်သွားတယ်ကျွန်တော်စမ်းစာတင်တန်းတစ်ခုရှိကျွန်တော်တင်ရင်လေခွာမရတော့ဘူးလူတွေကဒါကြောင့်မလို့ကျွန်တော်မတင်ပါဘူးတင်တန်းတော့လုတ်ထားတယ်သူများပဲတင်ပါငါမတင်တော့ပါဘူးကျွန်တော်နာမည်တော့သိကြအဲ့ခလေးမလေးကအပြင်ကနေပြန်လာတယ်ညကြီးမူးပြီးပြန်လာတာသူ့အမတွေကตุญญมาบ่ตัวอัตตจีเดตุญญมาเนี่ยนี่เบี้ยเปลี่ยนล่ะเลยมีอ๋อนี่เบี้ยเปลี่ยนล่ะเสียสันโตมูรสกาไม่เปียวเสียสันโตสู้ยัดตัวเล้ตัวยอฮะฮัลโหลฮะนี่สันโตยัดได้ล่ะฮะเสียสันโตเล้ตัวยอငါပြင်มาจ้าတယ်ဒီဆရာကြီးကဟုတ်ကောမဟုတ်ဖះရောင်းနေမှာသူတို့နာမည်ကြောညာတယ်လက်မခံနဲ့ဆိုတာခုကြည့်မိုးပြီးပြန်လာပြီဟာမနဲ့ကြတော့တင်တန်းလုတ်တဲ့အိမ်ကိုအဲ့ဒီသူ့ရဲ့ညမလာရောအိမ်ရှင်ပြောရောဂျာကယ်တို့ရဲ့အမအိမ်ရှင်ကမကြတော့ပြောနေစီမာတယ်တင်နစ်တင်ဆရာကြီးတဲ့မှာဆရာစံတိုးတဲ့ငါမောက်ရက်တိုက်ပြီးလွတ်လိုက်မကြတော့မဟုတ်ဘူးတင်နေတော့ဆရာစံတိုးက तू ကအယက်သမားအပြောင်းလဲတာမဟုတ်ဘူးမြကြီးနားလည်းသိတဲ့အတိုင်းတရားဟောဆရာဆိုသူတို့စိတ်ထဲမှာ80 80ရာခိုင်နှုန်းလောက်ကအယက်သမားပြောင်းလဲပြီးမှတရားဟောဆရာဒါမှမဟုတ်ဖိုးသမားပြောင်းလဲအဲ့တော့ကျွန်တော်အဲ့80ရာခိုင်နှုန်းထဲမှာလည်းသူတို့ထည့်ထည့်မှာပေါ့ကတော့မဖြစ်နိုင်ဘူးတဲ့ तू อ่ะအရင်ကတည်းကအရက်တော့ဆက်လေးတော့တယ်လို့မဟုတ်ဘူး तू အရင်နေရတာမျိုးမဟုတ်ဘူးဆို तू อ่ะဘယ်လိုလုပ်သူ့ကိုတိုက်မလဲဖြစ်နိုင်ဘာမဖြစ်နိုင်အောင်သုံးလေးကမေးပြပြီတဲ့ငါမောက်ဟာဖြစ်နိုင်ဦးနော်လူမားတဲ့တင်ဒါပေမဲ့အခုတော်တော်ကျန်းစာတင်နေတဲ့ထဲထဲမှာဟိုးရှမ်းပြည်ကလာတဲ့ဆရာတယောက်ရှိတယ် तू อ่ะအရက်သမားပြောင်းလဲတာကြီးရတာ तू လည်းရှိတယ်ဆိုတော့ तू များတိုက်လားမသိဘူးကွာလက်မခံစံတိုးပဲဟာကျွန်တော်ခေါ်ရောကျွန်တော်တော့စံတိုးနိမ့်နာမယ် ਨੇ ပြောတယ်
အဲ့ဒီကလေးမနေတိုက်လားအာအမေစဉ်းစားကြည့်တိုက်ရမလားဟာအဲ့လိုစိုင်နေတော့ငါဝင်ဖို့မဖြစ်နိုင်တဲ့ကိစ္စငါလည်းညင်းလိုက်တယ်ကလေးမလည်းနိမ့်နမယ်ပဲပြောနေမနဲ့နေလေအဲ့ရနိုးမသူ့အမညီမအသေးချာမေးတယ်ညရက်မူတာဘယ်သူတိုက်လဲငါတင်တန်းသွားတာတဲ့သွားရင်းနဲ့အဲ့ဒီအရက်ဆိုင်စားတောက်ဆိုင်တွေကတငယ်ချင်းတယောက်ကလှမ်းခေါ်တာခေါ်လို့ဝင်ရင်းနဲ့တောက်ရင်းနဲ့တင်တန်းမရောက်တော့သွားတာတော့ဆရာဆန်တိုးတင်တန်းသွားတာနင်းကလည်းစောစောသေးချာရှင်းအောင်မပြောဘူးဆရာဆန်တိုးဆရာဆန်တိုးဆိုလဲလဲသွားတော့ငါတော်မှရန်သွားဖြစ်ပြီးပြီတဲ့နေ့လေအိယာနိုမဇလန်အဆုံးတီးတော့မှပြန်လာတောင်းပန်တယ်အိရှင်ဩမဟုတ်ဘူးတဲ့သူကသူစိုက်နေတာတခြားလူခေါ်လို့ဝင်တောက်လိုက်တာတဲ့ဆက်ဆန်တို့မဟုတ်ဘူးထင်လွဲခံရတယ်ဒါပေမဲ့သူ့သဘောပေါက်တဲ့အချိန်မှာအပြစ်မှာအတန်အများကြီးထွက်သွားပြီညကလေးကသူတို့ဖောက်တယ်ချလိုက်ပြီလေဆက်ဆန်တို့အရက်တိုက်လွတ်လိုက်တယ်ငါအမအိုးဆိုပြီးတော့နာမည်ပြတ်ဖျားသခင်ဘာလုပ်တာလဲစာတန်လုပ်တယ်လို့ပြောမလားငါအပေါင်းသင်းမှားတာလားတော်ငါဖျားနဲ့မမှန်လို့လားတော့ဖျားခင်ငါ့ကိုဆုံးမတာလားငါဘာလုပ်ရမှာလဲစိတ်ညစ်ဘသူမှမပတ်သက်ချင်တော့စံတူစံတူဘဝစောင်းတွင်းဝင်ပြီဘာမှတတ်သိခံစရာမရှိတော့ကောင်းပြီအဲ့ဒါနဲ့စီးပွားရေးတစ်ခုခုလုပ်ရမလားစဉ်းစားအလုတ်လောက်ရမလားနိုင်ငံသားမှာအလုတ်သမားသွားလောက်ရမလားမလေးရှားအဲ့တွန်းလူတွေကထွက်တယ်သူများမျက်စိထဲမှာလဲကျွန်တော်အဲ့လိုပဲမြင်ပြီးတယ်နင်ဖယားမတုံးရင်လဲအလုတ်ပဲသွားလုတော့မတုံးပဲမြင်တယ်သူများစံတိုးဘဝစောင်းတွင်းဖြတ်ပြီးသူများမိတယ်ပြောင်းလဲတာဘယ်နဲ့နဲ့10နှစ်ဖယားကြည့်တော့အခုမှတနှစ်ပြည်တာအခုမှတနေ့အဲ့ဒါကိုမသိရင်အမှုတော်ဆောင်နေရတိုက်ဆိုင်ရခွလွတ်တော့ရွှေရတုငွေရတုစင်ရတုတူကျင်တာတူကြဖယားမျက်စိနဲ့ကြည့်ရင်တကယ်ကောအတလောက်ပြည့်ပြီလားလို့စံတိုးသတိပေးခြင်းတယ်ဘယ်နှစ်နှစ်ဖြည့်ပြီဘယ်နှစ်နှစ်ရှိပြီပြောနေတာဖယားမျက်စိနဲ့ကြည့်ရင်တကယ်အဲ့ဒီလောက်ရှိသလားအဲ့ဒီလေးခုဖြတ်မှတနေ့ကဲသူမလည်းခွန်အမရကောင်းပါလေကိုကကိုစံစာဖတ်ရင်လည်းဖယားကိုဒီလိုယုံလိုက်တယ်ကဲတင်ချင်းကတော့ယေရှုပေးတယ်ကျန်တာကိုဘဝကိုကြောင်းဖယားမကယ်ဘူးဟေငါကလက်တွေအရင်တော့ယုံထားတာငရဲကလည်းကဲတယ်အလုံးကဲတယ်အလုံးကဲတယ်ငါ့ကိုကြည့်အလုံးကဲတယ်လူတိုင်းကောက်ခွာရတယ်အကုန်ကဲတယ်အဲ့တောင်းကຫນွေဦးလေသိမှမသိတာအခုစောင်းတွင်းဝင်သွားပြီဘာမှခွာမရဖရားရဲ့အရင်တော့အကုန်ကဲတယ်ထင်တာလက်ဆက်တတ်တော့ငရဲတစ်ခုပဲကဲတာဟုတ်ပြီးလဲပြီးလူတယောက်လက်ဖိတ်လာတိုက်တော့လက်ဖိတ်သွားတောက်အဲ့တယောက်ပဲသူကလည်းတနာလို့လာတိုက်စံတိုးကလည်းပြောစရာစကားတခြားမရှိဘူးဘာလို့လဲဆိုတခြားလည်းမသိဘူးလေဘဇက်ကအဲ့အာဗြဟံပြောလိုက်ယာကုပ်ပြောလိုက်ဒါဝိဒ်ပြောလိုက်ပေါလုပြောလိုက်ဒါပဲပြောနေတာဟိုကလည်းအားနာလို့နားထောင်တာသူအကုန်သိတယ်ကိုပြောတိုင်းခွန်အားရမယ်မထင်နဲ့ကိုခွန်အားရတာကိုကိုပြောသူများအားနာလို့နားထောင်တာကိုတက်တော့ပိုသိတချို့ကတော်သေးတယ်အားနာလို့နားထောင်ပေးလဲမစိုးပါဘူးနားထောင်ပေးတာတနာလို့စံတို့တပည့်ဆိုင်မှာပြောရင်ပြောရင်ပြောရင်နဲ့သူ့ဘေးကတယောက်ကလေခွာရသွားဘေးကတယောက်ကစိုးနော်တဲ့ငါအခုမှကြာဘူးလားဒီတော့နင်းရလေခုမှကြာမှုတယ်အော်သူ့ကိုပြောတာဘေးကတယောက်ကခွန်အားရအောင်အဲ့ဒါနဲ့
Mana pihen ni ngah lasu pihen nomah de. Di nya kopi su tang kain makau lare di siaw. Kau jengkau le? Ni kau jengkau bo? Di nya ala, mapiolai cium ni dah ada. Alam si babu segama, ni dah ada. Ada ni lasu tang pi, tuat tang pi lagi tu ima. Takkan nak kompiolai, wenga lagi dek takkan nak kom, mewenga raja bi. Kau ini yadu, tak ada korora ayah bayar ni, terus kau ayah yang melaya, kau yabu ini, halai dah, hari lasua mema kau ayah dah, ini kau ni suruh beri tangbi, alungui pidi, alungui mierang jalan, ayat doa ni, alungui mapai ni sai alupai nau kau ayah, balu le, tak Mamma, jago abi le, bawa soundnya toto jaga bi. Jize arau mesiu bawa ba. Ada ane, cuma lasu pia me, mana bi? Sehat dikelu, ari baku cionye, wen lage la hobi. Nama piolai cing, wa cionye ler kare kobala, eh? Ngau jire tinci ni dire, kare koramau. Kena ni, ro kopi tai, kopi tau, kena biasa biasa ni. Tiada lupa lah de. Wali, cuma le kaji tua dah mian de suruh. Aku lasu man tebat jam ni de. Tak cakap malu. Cuma yau bete yan ni yan ni. Lain lah biasa lah de. Senai mula de. Amali, aku cuci nau biasa ni. Aba de suruh kama. Ada suruh lagi de. Naya cara lain tua, tu lain saya. Lasu lain. Huma tuat dia hor, tuat season tapi de, dia hor. Santu bawa nui uwin labi no. Eh, lebih saya mah, piat lagi dah. Inang siwe yau labi no. Ah, saucho labi no. Labi lo aceh mafane. Nui u yau bi, ayah sabi. Lasu yau dah. Lasu mah hor. Horo be. Di tiada hora, di tiada hoce ka, tenang gaya, dapung tu ni le, campai cibum lo, ati mamu dah, aha, alu ya, cangsa ulan si amam dulu, ay, kete jin campai di, pietalai ba, ha, angon awalu di, cuane no, mai lai, saudom lau, kati be, ay tong lebo besi dah kombi, ni ruam tu yungau. Hotel aida, kamera asok kali, video kamera ali asok kali ni jaya. Mia le mau dah le me kamera le asok. Ada jaya itu luar le macam piyo, jaya itu luar macam kau piala curau piala ini. Eri kui liya, suibu jau tuar dia. Aiy asok pelak kui liya, suibu jau tuar, suibu alu cie. Lu matuai upi, mau mau ini le, atang jah seni yang jah, natau swibua kuaya, kuaya lah, lasua yaide kui swibua gar, bawa no, cetoni gomong nama, fongsa lah swibua ni, jansa tenan lapi nai malah, lapi nai ne, tasu berol lah nai malay, amiran ani lah. Niro berol lazi je ni, nau debat yare, tanya tu yare, ke ngalabi niro ngau di lah, di bule, tanah mami dehre, luar ciro yoga tu ya bule, tapi ngasih boleh lalu ngabat ni belut tu mes, yatasi kehre, yatasi lai, swebo bura yau, jansa okai bi berempau mat letang dah. Ada siasan tu beng aku lay lah mere, okay, suwebo yaudah ne, jansa uka ibu luar mienau jansa uka thodah, cini dah bedu ngau komle, jatah bayi le yauin labi, ama lu niat dong,
macam sahut dek, sesan dola, hau dek, okay labi dek, pilar, kami mesin turun elai dua, ya thale, nanai, naujalu, hu yau dana, thame yin samla, sabu, thame mesan ija, hujina, mahora cavi, sahut dek bilai, halai megu, tiduria, belau caca sahut dek, na thau yin lo sahut dek, ayin salai dek, sa ลูกนี่เปลี่ยนตัวมาเราจบฮอดเจนลูกนี่ไม่เปลี่ยนมือเปล่าเบ้เปลี่ยนลูกยามเลยหน่วยอู้เวนี่บีดีซาเลปิโอฮอดน่าท้องเลยขวายลานนกเสร็จอะไรยามเปล่าละปีเลปิโอเปลี่ยนตัวมาเจ้าฟงลายเจ้าหน้าเร่สู้ยาเวนแดนเนี่ยมันเดลีเปล่ามีเดชวยบัวดีเปล่านะ เจ้าเวนแดนนี่มีอะไรเด็ดเจ้าเล่าออกมามันเดลีมาตาวินจาร์เลยแต่ยาลาฮอปีบาลาเลยเจ้าเนี่ยยงขามาเลยพี่นายมาลาเลยพี่นายน้าบ่ยาวตัวจีจีจีเสสตัวละเสสตัวละฮอลัยรู้ฮะไอ้มาขวายมูเซอาลูปาลาเลยมูเซอลาปีนายมาบาเซอพี่พี่ลาเลย มูเซียนยาวตัวฮะตันนี้อาบีตันนี้อาพยายามขึ้นปูเช็ดตัวนี่กูมองน้ำมาเล็บเล่มาบาลเลยตันเน่ตันเน่บีสันตัวบัวสาวอุปยังเวเนโนสาวอุปยังเวียนจุ้ยบีบัวสาวยาวเช้ากะ เปลี่ยนทางหน่วยอุยอย่างเปลี่ยนสูบีที่ยาดีเลิกอุดเดียบะขมยาไม่จงเจียนลูกยาบุยาวจีดูได้จงยาไม่เยซูนามันเนี่ยดีสาวเจ้าเรศุไม่ยาบาบุสุดท้ายเนี่ยเจ้าอินไม่ยาบาบุไม่ยาบาบุขมยายิงโง่ยิงสัญญาไม่ อมูรสาวเนี่ยอมูรสาวจินสิ่งต่างกงเนี่ยพาไปดูเลยสาวเหวินตัวลูกสิ่งเดิมจานเนี่ยยูจีดูเลยสิ่งเนี่ยดะยีพี่ยังเอาเทมาโง่เนี่ยเดมีนาเวจีระเทมาตัวโง่เนี่ยเดปลุกลุกเลยสาวเหวินเนี่ยบีบัวกะ สิ่งเดิมจานเนี่ยเพี้ยบะเพี้ยบะเพี้ยตั้มบะหน่วยอุยเอาละเลยไหมฮาเลลูยาขมยาบัวสาวด้วยเนี่ยนิโกมุชกสิวพยายามจะเก็บติ่งกูหน่วยปุ่มละมาปุ่มละหน่วยปุ่มกูปุ่มมาเพี้ยเลยฮาเลลูยาถ้าจะเบิกาลูกูเปียวไรบะหน่วยอุลามเฮเอเมนถ้าเปียวไรสาวด้วยเนี่ยนิโกมุชกบุลู พยายามเอาไปเอาลงมาพี่เด็กเชื่อใจกูมองหน้ามาพยายามจะโน้ตกูสาวด้วยเนี่ยนี่ก็ไม่ชอบใครมูหน่วยละมาเอรินีเนี่ยเบจะโน้ตเรียกวิญญาณพี่ละเลยยินเจ็ดละเลยจะว่าไปเลยบวยกันยินเจ็ดดำหัวบุจ้าลุยาเลยใจใส่คนละ พยายามจะเข่งกับไว้บ่เนี่ยจันโอรุกุเต็นดามเปย์ปีมาบ่าวกุมันมีเต็มบุนอยาดีเลกูเนี่ยเบพี่ตั้งใครบีจันโอรุยาบ่าวกุมีเต็มเนี่ยพยายามเสียดฮาลาลูยาพยายามกับดิโรเบมีเต็มนับเสียดเสียจีเดียวตุตัดมีเดียวเสียติโมบอเต็นไลแต่แกพี่เบียดคู่ตัวรอ ตาดนาพิวเสียกะนาวกะไล่เข้มเองอภินาวกะไล่เข้มเองเล็บยาไล่ตัวรอคลีรีอารมณ์เล็บยาตัวไล่บีนาวกะนี่ตุรุติโมนาวกะไล่เดนายอันเนงเงี้ยชาบีมาไล่มันมีโอเล่เบอริติโมทศิลป์มีกตัวนี้สุดท้องพิลล์ไล่ด่าดาบีเม
nyok tu habi. Saya belum lom. Tadi bila ti tu hari. Eri mat cincin debu thulari. Eri cincin nama ya. Kaum bedi, winyembo. Kaum bedi, winyembo. Sore juga. Eri ayada ti jemati mana. Tu ye bawa. Khati re ayah, mempicchen re ayah, tu yang saya re. Tapi eri ya, aloha, tu ye atuin winye macam le, yenca kaykan bu pi lare. Hallelujah. Dah jauh malu, yadi legu re man, nakut jono biojene. Eri nuiu sura ayah ga, jono lo balu dale, yaitai ne kala lo kore. Tuh jurnai ngama, nui sura, yaitu ini kala, song sura, saipiure kala, saipiutha ba, yaitu ini kala yau lami. Kena masaipiutha, kena belu yaitu ini le. Mpiobu wanere, saitha ba, saitha macamane, saiti kaide, song songne, asyakuere, taykhajare, surau matau nai mu, balu amle mati mu. Saipiure kalap je deh. Saipiure apa? Nui kalap sura. Yaitu ini kalap yau lah me. Hallelujah. Tahu nale si jine. Payat kenye lure beling. Letui dia yau cungar deh. Payat lure. Payat atau piure lure beling. Eri yadi legu macung lo, mayau. Cunggu cungar deh. Di ni lurai yang bab emyolin ni les, nui bab emyolin. Yesus nama ni awam ni, awam yang dah duduk. Tapi awam yang dah duduk ni, ngaruh apa? Paling saya dah duduk ni, saya jinai ngaruh mah? Mesiu? Positive thinking. Mana aboh? Tu jono cina tu nui cang pioni lah. Yadiu tak kureu pebi yang dah. Tapi met tembawa sound dua wenlaye. Aijai dia kuti dah re ayari ne biom biom cedam mana. Cedam? Tak kure pebi julum yau. Apie yuar apa cede? Apie yuar apa cede? Payah lude cungyare cung cung opio piam. Sadan lude mabu payane atasine lude bilin cungyare. Sound itu aku bepiom, macamana alu cholai be. Yadi legu, cungong piom bi, aku sound itu cung na, aku piom, piom bi cenderu sound tak. Yoba, yoba belu cung ke dale, yoba wetu kanji tau, yoba cung na uci ba, yoba u payah dekeng kurai, amontin, ngacung yoba u menur tuai la, sadang u sema cuare. Ngacun yoba, cuare no, paya blok tau dale, blok kau dale, blok tu sahsi le, macam cuaula. Yoba taya duka yau dekama, keliru tu, yoba ma sesejian lemiusi, lesen si le, lesen, keliru tu atasen, anapsi atasen, aramu lesen si. David Swami sahutema, ticha yitarai lesen si. Yoba cung ni duka. Adi lesen cung le cung yo. Yoba payau bab yo dale. Akanji tau. Yoba alu duka ni cung ni katu pior le zgau. Jono pabiam. Apa inge sate? Ngadi mueza ga abejau mati dani. Ngah muerong a babilo. Mati rale, lupa je na, tadi je na. Yoba piu bi payau, payah dekian. Mui rongwa balu mati rale, mui gre ya mati lagi bala. Di duka de yau bu mati rale piu. Toda tu de, seksure yoba, balu mati rale, tapak. Ami wandega tuasa ga abejau atta macau tani.
Muigrega, atuele muila ipio. Loka yu seikone, born again, yojidu yoba. Ngadi abejao, ngago abejao, paipu yadani, abejao nota yadani. Ameyo pyore, balu ngao nota idale. Nina no matai kai ngababile. Tebi, nota ibi chiao lobi di dokare tuebola ngaboa. ယုံကြည်သူဟာညာလို့မရပါဘူးတခါတရံဘဝမှာစောင်းတွင်းဖြစ်ရတဲ့အခါဖယားကိုကျေးဇူးတင်ရင်ဟန်ဆောင်တာတတ်တတ်ပါပဲအတွင်းထဲမှာအားမရှိပါဘူးလူတွေကြားထဲမှာမကောင်းတက်လို့ကျေးဇူးတော်ပဲလို့ပြောတာအထက်မှာဖယားကိုဒေါကန်နေတယ်ဒီမှာယောဘငါ့ဘာလို့နှုတ်တိုက်တာလဲတဲ့ နင်းသာနှုတ်မတိုက်ခဲ့ရင်ဓမ္မကြီးအဘဲကြောင့်ပိုက်ဖွဲ့ရသည်နီအဘဲကြောင့်နှုတ်တိုက်သည်နီထို့သောမပြုတ်လျင်ငါသည်အဲ့၍ငြိမ့်ပြီးပျော်လျက်နေပြီအမေနင်းနှုတ်မတိုက်ခဲ့ရင်အခုလောက်ဆိုငါပျော်နေပြီသေပြီးတော့ပျော်နေပြီနင်းနှုတ်တိုက်လို့အခုရှင်နာဒုက္ခရောက်တာ ကြည့်ပါယောဘဖယားသခင်လူမဟုတ်ဘူးလားယုံကြည်သူမဟုတ်ဘူးလားဖယားကိုယ်တိုင်စာတန်ရှေ့မှာသူ့ကိုမကြွားဘူးလားအဲ့ဒီယောဘဘာမှလို့လဲသူဘာမှလို့ဒီလိုဒုက္ခရောက်တာလဲသူစောင်းတွင်းဖြစ်ရတယ်နော်ဖြစ်ရတယ်နောက်ဆုံးသူမွေးတဲ့နေ့ သူများဘတ်ဒေးလုပ်တယ်သူများဘတ်ဒေးလုပ်တယ်ယောဘကအဲ့မွေးနေ့ကိုဘာပြောလဲအခန်းကြီး၃ကိုပိုင်းငယ်တင့်ထို့နောက်ယောဘသည်နှုတ်ကိုဖွင့်၍မိမိဖွာသောနေ့ရက်ကိုကျိန်ဆဲလျက်မွတ်ဆိုသည်ကငါဖွာသောနေ့ရက်ပျက်စီးပါစေကိုမွေးတဲ့နေ့ကိုကျိန်ဆဲပလိုက်အဲ့ဒီနေ့ပျက်စီးပါစေအဲ့ဒီနေ့သာမရှိခဲ့ရင်ငါမမွေးဘူးယုံကြည်သူပဲနော် ခံစားရတယ်ချက်တော်ညီကိုမဘလောက်ပဲဖရာသခင်ကိုပြောနေပါစေဖရာသခင်ယောဘကိုစိတ်မဆိုးပါဘူးဖရာကယောဘကိုနားလဲပါတယ်သင်ဖရာကိုသင်ဘာပဲသင်ပြောခဲ့ပြောခဲ့သင်စောင်းတွင်းဖြတ်လို့သင်ပြောနေတာဖရာသခင်သင်ပြောတဲ့အတိုင်းမလုပ်ပါဘူးနားလဲပါတယ်နောက်ဆုံး အခန်းကြီး 42 ရောက်တဲ့အခါမှာယောဘကိုနှစ်ဆတော့ကောင်းကြီးပြန်ပေးတယ်ဟာလေလုယာ ဟာလေလုယာ ဆောင်းတွင်းဖြတ်နေလို့ပြောနေတာခမရလဲစိတ်ထဲမှာပြောမိနိုင်ပါတယ်စိတ်တမကြနဲ့ຫນွေဦးပြန်လာမယ်ဟာလေလုယာຫນွေဦးပြန်လာမယ်ဖယားရှိပြန်မဆမယ်ဒီနေ့တင့်ကိုဖယားသခင်ကဒဏ်ခတ်နေတာစုံမနေတာတွန့်တင်နေတာမဟုတ်ဘူးဖယားကတင့်ရဲ့အသက်တာကိုရင့်ကျက်အောင်ဝိညာဉ်ပိုင်းဆိုင်ရာ အတွင်းမှာရင့်ကျက်အောင်ဘုရားသခင်လုပ်ပေးနေတာအဲ့ဒါကိုဘာခေါ်လဲအတွင်းကောင်းကြီးလို့ခေါ်တယ်မြင်ရတဲ့အပြင်ပိုင်းမှာအရွက်တွေမရှိပါဘူးအတွင်းနဲ့ကသစ်သားကခိုင်ခန့်လာတယ်ဟာလေလုယာမြင်ရတဲ့အရွက်တွေမရှိဘူးဒါပေမဲ့အတွင်းနဲ့ကဒီအပင်ကလေခိုင်ခန့်လာတယ်နော်အံ့ဩဘွယ်ကောင်းကြီးရှိလာတယ်ရေထဲပြစ်ချမပွနေပူတဲ့ထမကောက်အဲ့ဒီသစ်သား တင့်ရဲ့အတွင်းဝိညာဉ်ကသဘတ်အကောင်းဆုံးဖြစ်လာအောင်ဖယားရှင်တင့်ကိုရင့်ကျက်တဲ့အတ္တတာကိုပို့နေတာဖြစ်တယ်အဲ့ဒါကိုအတွင်းကောင်းကြီးလို့ခေါ်ပါတယ်အာမင်ယောဘဒီမကပါဘူးနောက်တစ်ယောက်အကြောင်းကိုပြောပြမယ်အေလိယဓမ္မရာဇဝင်တတိယဆောင်အခန်းကြီး19ဓမ္မရာဇဝင်တတိယဆောင်အခန်းကြီး19အေလိယဆိုတာနမိတ်လက္ခဏာပေါင်း အဲ့ဒီအေလိယရဲ့လက်နဲ့နမိတ်လက္ခဏာအများကြီးလုတ်ခဲ့ပါတယ်အဲ့ဒီအေလိယလက်နဲ့နမိတ်လက္ခဏာအများကြီးလုတ်ခဲ့တယ်အဲ့ဒီအေလိယကိုဖယားသခင်နမိတ်လက္ခဏာဆက်၆ခုတုံးခဲ့ဆက်၆ခုပေးခဲ့တယ်အဲ့ဒီအေလိယကအခုဘာပြောလဲသိလားပရောဖက်ယေဇဗေလကအခန်းကြီး19မှာပြောလိုက်ပြီဟေးဖယားသခင်လူတွေအများကြီးငါတတ်ခဲ့တယ်နော်တေးပြီတေးပြီတေးကောင်းပြီနော်
เอลียาจ้าเรมละเอลียาเลติเรอันยัยเตยตัวบีปรอพัดดิเยซาเบลาตัลุเยซาเบลาหูอ่อนเอวีเอลียามันเป็นเนลเลรู้เอวเนาะลุงเวลาไปมาโมลัตมานี่จ้าบีบีลาเตยตัวอะไรปรอพัดดินี่ลมโยริเบนเนาะตีเรมันเป็นเนลเลมันเป็นเนมเตยงาเตเมอดีเบกะนี่อุลัตตาเมลุบอยู่ละนำไม่ลักนาดลาวลูกเฮเรเอลียาฮะอากูบาปยันเนบิเลยชาวดาพยาบิตัยปีธาเรลูชาวดาละทวบีระโยโย่ชาวดามาบุทวบีระอาชันชาวดาบ่าวมาพยากาตุลเลนเนนำไม่ลักนาอเมียลูกเฮเรเนาะดาบิเมเลเอลียาซาวด้วยเหมือนตัวบีชาวเดพบปีเลปีอ๋อจะขาดตัวมอบีรออเป็นเดบิเอายาวยาวดอตุสู้ดาวเนรัตน์เป็นเอากูยาวปีรอพยาวตุสู้ดาวเนบลูดาวเลสอเป็นเงลีมาก็อัตเตเตยามีอาจารย์สู้ดาวเลยโอ้ทาวราบยายคุตัมบาบีอาจารย์อัตตกูยุติโดมูบาเตยาเตยไลเชนเนกบาจอเสยาจีเอลียาพยาบิตเตยเตเอลียานำไม่ลักนานเนอตุปยูเกเรเอลียาคุบาสุดาวนี่เลยเตจีเนจันโอวิญโกยุติบาตนาวาเรตุบามาโลเลตุพยานะบามามานาชิโลเลบ่ชิบูอกงกาวเนทำไมตุจုံเนมอล่าสึกะจะเสียบะลောက်สึกะจะเลเตรองเตบิชินเนพยานาเลบาเรกวาเอลียาฮะนี่บัวซ้องด้วยยောက်นี่ดานี่ไม่ติโลนี่หนุยยောက်ล่ะมาดินี่ง้าวอะลောက်ดอดาถั่วเสียไม่รู้บ่าวตุอ่ะเปียวซิเดพยาทะกิงยกไต่มาไล่ดอกทับยอมแม่กုံบีเนาะปรอพัดงาเตี่ยวเป็ดจันน่ะงาไม่ชี้กုံบีแม่อมุดอกเตยอ่ะแลเตยจินเสียอ่ะแลไก่เตยกုံบีปรอพัดงาแลจันน่ะพะยานี่ใส่ปี้ถั่นบีชอกอ่อนี่ดางาน้าเลยบาเรน้าเลยบาเรพะยาทะคินเอลียาบอกถ้าเอลียาถ้าซ่าเตยโบสุดาวน่ะจ้วยเดซาซาบาเปโลเลขยี้ตัวอ่ะเมเรเตโบสุดาวนะดาลาจุยตัวเรซาม้อบิจောက်บิไอ้ตัวเปลี่ยนตะคาลานูเรถ้าเปลี่ยนซาอูเนี่ยคุณน่ะซาละเนเรขยี้เว้เรไม่หลอกผู้ทัดซาเตโบสุดาวนะนักขาซาเรถ้าจังซาจริงเตียงตองลุไม่สุโลนักขาซาเรปีมาละเอลียาขอตัวละโหมาจีซาปรอพัก9000ชื่อเด9000พยาธิคินพั่วทาระพยาธิคินพั่วทาระ9000ชื่อเดนี่โอ้ต้องจีนลูก9000พั่วทาระ9000สะลงตาทุบไปต้องไล่นี่เบมาเนียชิมทิ้งขวยยองซาเดบัวยกตัวมานี่เอาซ้องจีนลูก9000บาเลิกดาแหละพั่วทาราอมุรอเมียเทมาติ้งโกซ้องเนยชิม้วนไล่ซีมะไก่เนขะมยาแท้ต่อดา9000จ่อชิเดฮ้อแท้ลูอะแลเจซูรอชิม้วนตะชิ้นโซแท้ลูอะแลเจซูรอชิม้วนมิวสิคเนปาวินสักกะเนเดลูดิอะแลเจซูรอชิม้วนงาไม่ชี้เนาะตรุตวาบิไม่เล่าเนี่ย9000จ่อชื่อเดอะอะอาลองพยาธิคินพ้องทาลุขมยาโตตุมยาแชร์ทินเนดาไม่จี้เจเนี่ยโหอ่ะทุบละยินตวาบิทิ้งขวยยาวมาบัวยกตวาเมสันโตเรตอเรลุตึ้งเนฉีชื่อเดพยาธิคินพ้องทาดามานะไม่จี้เนี่ยโอ้ขวบกันยาวอะไรบัวยกตัวมาตัวไม่เล่าเนี่ยเชื่อตอนนี้ก็มองน้ำมาพยายามจะกินลูกมาบูลาเอลียาพยายามมาเบย์ได้มาเบย์อุล่า
ဖျားနမိတ်လက္ခဏာမပေးဘူးလားဖျားမတွန်းဘူးလားဘာပြစ်စီလို့လဲသူများတတ်ဖို့ဖြစ်လာတယ်ဘသူကူညီမလဲဘသူမှမကူညီဘူးတဲသွားမယ်သူ့ကိုချိန်ချောက်တဲ့လူကအချောက်မဟုတ်ဘူးရေစပယ်လားပရော့ဖက်အများကြီးတတ်ခဲ့တဲ့လူဘသူကူညီမလဲပြောကူညီတဲ့လူဘာတတ်ပလိုက်မှာကြောက်တယ်ငါဒုက္ခရောက်တာငါ့ကိုဘသူမှလည်းမကူညီ မကူညီရဘူးအင်းလျောက်မကူညီရဘူးဟိုကောင်ကအင်အားကြီးတယ်ရေစပယ်လာတွဲမှာအဲ့ဒါနဲ့ဖယားကိုလည်းသူဒေါသထွက်ပြောတယ်လေကျွန်တော်ဝိညာဉ်ကိုရုတ်တိုင်းတော်မူပါဖယားနားလဲပါတယ်ခရောင်ချောက်ချာနဲ့ရှောက်အော်နေတာအော်ပါဖယားတခင်အေးမယူပါဘူးခမည်းဘွားကို ခမည်းဘေးရလူတွေနားမလည်ရင်လေဖယားသခင်နားလဲပါတယ်ခမည်းပြောတဲ့အတိုင်းမလုပ်ပါဘူးဖယားခမည်းခရောင်ချောက်ချာဖြစ်နေတာသူသိတယ်အေလိယဖြစ်နေတာဖယားသိတယ်ထမင်းတော့အစာတော်နှစ်ခါကြွေးတာပဲသေခြင်းနယ်လို့ပြောတဲ့အေလိယဖယားမို့လို့သူ့ကိုနှစ်ခါကြွေးတာစံတိုးဆိုဒီလိုပြောမယ်အေလိယရဲ့သေဖို့များဆူတောင်းစရာလူသေးလားအမောခံပြီးတန်နေကုန်လမ်းလျှောက်လာတယ် နင့်နေရာမှာနင်နေရင်အေးအေးဆေးဆေးနေရေစပီလာလာတတ်တော့မှာပဲမဟုတ်လားဘာလို့ပြေးလာလဲစစချင်းဖယားဆန်တိုးမဟုတ်လေတနာတက်တယ်ပဲပြောမလဲဆန်တိုးဆိုပြောလိုက်မှာဗောတေချင်ဟိုမှာပဲနေရေစပီလာလာလိုက်မယ်ဖယားကချစ်တယ်နော်သူ့ဘဝကိုကောင်းကောင်းနားလေတယ်အေလိယဆောင်းတွင်ဖြတ်ပြီ နောက်ဆုံးအေလိယဘလို့ဆုံးသက်သွားလဲ။သေဖို့ဆုတောင်းတာအရှင်လက်လက်ကောင်းကင်တက်သွားတယ်။ဟာလေလုယာ။ဟာလေလုယာ။သေဖို့ဆုတောင်းတာအရှင်လက်လက်ကောင်းကင်တက်သွားတယ်။မပြီးသေးဘူး။ယေရှုအချိန်ရောက်လာတဲ့အခါမှာဘေးနားမှာတောင်းပေါ်မှာဘေးမှာအေလိယတဲ့ပေါ်လာသေးတယ်။ယေရှုဘေးနားမှာကပ်ပြီးပေါ်လာတာ။ဒါပေမဲ့တော့နေနဲ့ယေရှုတောင်းပေါ်မှာသွားဆုတောင်းနေလေ။ဆုတောင်းတဲ့အခါမှာယေရှုဘေးမှာပါလဲ
kan bi su taung ge de tiao phaya tu bwa ko na le ba de saung twe ma ni gung ma chou bu nwe ya di pyan po de phaya phit de hallelujah hallelujah di ni tin na le ba tin bwa di tai ni gung ma chou sia hu tin mi ta su di tai ni gung ma chou sia bu phaya khin ga tin tou ko nwe ya di po u ma chwe wa de tat ta kaung sa de tat ta phaya shin pe u ma naw song tiao chi ya lu ri ya le naw song so wan ta de chano ma naw song wa 6 kha shi de saung ya di chang pyo do le a long wa pyo ba de tu lo dukkha yauk da ma mho da elia yauk da ho ko a le cha ma mho la elia le khmyar a le cha pyan yi ma pho sa la 56 a pai nge shi sa la 56 a pai nge shi a chnout ti a yet yet le ya do a chin ya do ko ko ro mmat ywe lai so yang a chnout myet ye do ko bu do de ma the do mu ba sa yin do nai shi ba di ma houl lo dawit thwat pi da philiti pi gata myo ko pi da thwat pi pi ma tu ye set so tha de sala da tu ye su taung che tu ye tchin guitar ri keyboard ti ne mho bu myet ye myet khwet ne pyo ni da chano ye myet ye bu ro de ma the tha ba chano ye myet ye ko ro sayin de ma shi de mho bu la sho lu ga yan sha idre la lu de ga tu wo pyan phan bi sho lu lat the am lo dawit ba ma le sho lu wo ba yan sha ke lo le de law thi mong a israel lu myo de ko dawit ba ma houta lo lo le sho lu bak ga ni lai bi dawit ko phan bi a ya aw ba wa ma
Kau Yesus juga dia luka, kau kupiah yang syarh. Tapi orang Filipina jangan luang, kalia kau siapa ini dia, mau bula? Tuh dah kalia kau mau piah, alu jang kaya mau bula? Dalam Yesus juga rau, soga bi piah, pampi tamlo luang ni dek. Topiara, kau ni dek time ini kan dek, Filipina sura time ini kau piah piara. Nau song kau tak pelai dek kalia. Turu amioga betul gupiang ibi thapi le. Pemalai yang jitu, pemalai mieta, pemalai payah uti da, pemalai ngacesu juga le luri. Palau ni dah le aku ngau, ngau gaw piak kere golie amiori be aku ngau piang cide mau bula. Payah dek, mieyi jadi thawi. Cenoye mieyi, seyine mama thapi bakuro. Cenoh cara mieyi buru lema, tinggal bila. Payahnya malu cara mieyi mahu. Payah dan kekelu moyara mahu. Cetoh ni gua mau nama. Dahui ya bawa, saunnya macam ni le. Piani lah. Ayah caw ni le cima tu sedar ayah. Aci je kan ni yari. Payah ki kemala makemula tu mat tandayari ne, tandayari wene, tu caw de, tu ngore, lule siu matwaye bu, hopau di bau hosau di sau sau niare tu bawa, bermale tu ya tika, bermale bayi tay silau dahre bayi tay bermale, siade. Si laun dah ada baik dah itu masih dah le, aku ada balau am le. Di lo doga mio yang me turun aku kerja si melau yang piao, payah pih me le balai ne aku rok tebo tapi na, siapa si ay, pemato ata dekha malah dahui, payah tak he, nale vari, kamyah bawa ye doga, payah si nale re no, ya aku ngah awam yang visu dat cingu masuk naib be me. Kamiya sejda majane. Bacau ni. Sound wain pia ni lah. Payaat kaya luri. Alung ha. Di sound ka ala go balo wale. Pia ya re. Siang do alo. Mayabu. Di lo miyo pia ye nebe. Atat da bap siya lam le. Yinche kain kan lam le. Kretto atwe atong wain lam le. Hallelujah. Hallelujah. Eri apin ha yadi legu pima Yesu tane kadai mshetwari Yesu tane kadai ha yadi legu pshetare Kamiya krito atwa pshephu Yadi legu pshetan thaba Ma pshetan bene krito atwa kamiya ma pshetan Yadi legu gu alili balu amle Cetan thapa, ada aku, akuangsung me, ada aku kredit otane karen cetari, amen? Tajau dini demasi dia miba ni ku mau mamiya, ku ye atada di saundu mana ni ku mencoba, tin lolos en nuyau ni wamyau ba, saundu ni sedeh, lomba macamane, hallelujah, hallelujah, tercuri mida zutu saundu yau ni lebi, mida zutu saundu yau ni lebi. Payahnya tuan ini sahun yang jauh ni. Tercuri si boy ini lengan ni mas sahun yang jauh ni lagi. Tercuri ini daun ini biar tanah jauh sahun yang jauh ni lagi. Sehida macam ni. Apa yang jauh tanah mi jauh amioli jauh sahun yang jauh ni lagi. Tercuri asoya ni betul bi sahun yang jauh ni lagi. Tercuri aten doh ni amur doh sahun ini be sahun yang jauh ni lagi. Cetoh ni ku mana mah. Lomwa sehidah macamana. Hallelujah. Lomwa sehidah macamana. Amen. Cino kurai. Luriga cino ye nuyu laci ni dah. Cino kurai saundwin piya khe dah. Saundwin piya doa. Acaung piyan piyoi. Amyaji sehidhi khai siyari shi de. Sehidhi khai siyari shi de. Dawe kuchi. Padu matu anam am shi de. Tu masih dah mieyi, tu masih dah mieyi, tu mieyi jangan ira, alagamu bu,
စည်ရင်ရှိတယ်ဖရာခင်စီပါဖရာနဲ့တွားခဲ့လို့ကြုံခဲ့တယ်ပြဿနာအားလုံးစည်ရင်ရှိတယ်ဟာလေလုယာဒါကြောင့်အခုချိန်မှာကျွန်တော်တို့ဆူတောင်းဆက်ကပ်ကိုကိုတိုင်းစောင်းတွင်ရောက်နေပြီဘေးကလူကိုပြောလိုက်ပါမရှောင်နဲ့ဖြတ်ပါလို့ဘေးကလူပြောလိုက်မရှောင်နဲ့ဖြတ်ပါဟာလေလုယာဟာလေလုယာအောဘွယ်ဖရာခင်တင်းတို့ကိုနှွေပို့မယ် စိလံဝေစာတဲ့အရက်ကိုပုံမှန်ပို့လားဖယားလူတွေကိုယ်တိုင်ဖျက်ရလားအများကြီးရှိတယ်အခုအိုက်စာအုပ်ထွက်လိုက်ဖယားအများကြီးရှိတယ်ဖယားသခင်လူတွေကိုယ်တိုင်ဖျက်ရတယ်ထပ်ပြောလိုက်ယေရှုဖျက်ရလားဖျက်ရယေရှုကိုယ်တိုင်ဖျက်ရတယ်ကြောက်တယ်ငိုတယ်ချွေးကသွေးလိုထွက်တယ် ယေရှုကိုယ်တိုင်ဖျက်တန်းတယ်ပေါ်လူငါဟာငါမျက်ရည်နဲ့ငါအိမ်ယာမှာငါမောပါပြီဖယားသခင်လူတွေပေါ်လူပြောနေတယ်ငါမျက်ရည်နဲ့ငါအိမ်ယာမောပါပြီအစင်ရှင်လာလို့ပြောတဲ့ပေါ်လူဦးငိုတယ်အိမ်ယာထဲမှာသူ့မျက်ရည်နဲ့နစ်သွားတယ်ဖတ်ကြည့်လေတမန်တော်20မှာချစ်တော်ညီကိုမောင်းမှာအကြီးကျယ်ခံရတယ် တော်တော်ပေါ်လူရဲ့ຫນွေရောက်လာလားရောက်လာလားဟာလေလုယာချစ်တော်ညီကောင်ကခမည်းရဲ့ຫນွေရောက်လာမလားအာမင်အာဩဘယ်ဘုရားခင်အလုံးလုံးလာမှာဖြစ်တယ်လုံးဝစိတ်တက်ကြပြီနောက်မလဲနဲ့နောက်ပြန်မလဲနဲ့ဖယားသခင်ဖြတ်ခိုင်းနေတာနောက်ပြန်မလဲနဲ့ရင်ဆိုင်သွားပါအာမင်ဘာမလုပ်ရဘူးလဲနောက်ပြန်မလဲနဲ့ ဖယားရှင်အာဩဘွယ်အလုံးလုံးလာလိမ့်မယ်အခုချိန်မှာစောင်းတွင်းဖြတ်နေတဲ့သူရှင်ရှေ့ကိုထွက်ခဲ့အခုဆူတောင်းသူများထွက်တိုင်းမထွက်နဲ့သူများလာတိုင်းမလာနဲ့ကိုကိုတိုင်းစောင်းတွင်းဖြတ်နေရင်ရှေ့ကိုထွက်လာခဲ့ဖယားသခင်အာဩဘွယ်တင်းကိုမဆဖယားခင်အာဩဘွယ်ဂျေဆုပြုမယ်တင်းဝန်ခံပါဖယားကဝန်မခံရင်အလုံးမလုပ်ဘူးဝန်ခံခြင်းပေါ်မှာဖယားသခင်အလုံးလုံးမှာဖြစ်တယ် တင်းရဲ့မိသားစုတင်းရဲ့အိမ်တော်ရေးတင်းရဲ့စီးပွားရေးတင်းရဲ့ဘဝတင်းရဲ့သိခါတင်းရဲ့ဂုံတင်းရဲ့ပကတနာတွေအခုတော့ရှက်ကွဲရပြီဒီလောက်ဆူတောင်းဆက်ကပ်ပြီးဖခင်နဲ့အသက်ရှင်ကြတာအခုဘာတွေဖြစ်ကုန်တာလဲလူရှင်မှာခေါင်းမဖော်ရဲဘူးဆာလန်စီယာဒါဝိတ်ကိုကြည့်ပါရင်ဆိုင်ပါအာဩဘွယ်ဖခင်တက်တည်ထူမယ်ဟာလေလုယာကိုဘဝရဲ့စောင်းတွင်းရောက်နေရင်ဒီနေ့ဆက်ကပ်ပါလုံးဝနောက
Then walk and jim up, Yashin, that they do all in. Then walk and light on a Yashin, our way, Lolo, we should. Amen. Then you walk and jim up in a Yakin, that they do me. Yakin chase up you me. A Yautai at the Dowsaka. A shima, the gay, we at the worship the shin the boat. Nep yaw, go away me. Be it my mother young, you do suit on me. Yadi Lebu of my pier. Yadi Lebu of my pier. Loma say the Machan. General Crito will young be check here. Ain't out Jabido Eddie Yadi Piapiere. Amuro Sauna in Eddie Yadi Piapiere. Matello Miago, walk and light the Piagi Shima. Piagi General Job Piacere. Hallelujah. The Chintabo Piagin Pugwemi. I out the end that out of Sutan Bibi. Piashi, I always think that our massa. Jesus, you may deny having Lumia Yaminipip. But Lauti, where Payaki Shima, then Pio Mashishi, Payashi, Nalere Elia Pure, Tejine, Ashila Lakongi Piacobari, Yoba Pure, Nabalo Muera Le, Nabalo no Taita Le, Namuere Yakonga Jesere. ရှင်ရတာလေဖယောင်းစိတ်ဆိုးတယ်ယောဘရဲ့ဘဝကိုဖယားကနှစ်ဆတော့တောင်းကြည့်ပြန်ပြီးတယ်ဒါဝိဒ်ငိုတယ်ကောလီယလိုလူကိုကောင်းပြက်ခဲ့တဲ့ဒါဝိဒ်ကိုဘဝရဲ့ပြဿနာကြတော့ငိုရတယ်နာမည်ကြီးတဲ့ကောလီယကောင်းပြက်ခဲ့ပေမဲ့သူ့ဘဝ
ဖျားရှင်သိရင်ပြောမာတာကိုလည်းနားလဲပါတယ်ဖျားရှင်ခွင့်လွတ်ပါရှင်တို့ဘုံနဲ့ကိုယ်ခွေရဟာလေလုယာဖျားရှင်သိကိုနားလဲတယ်တင်းတတ်တာကိုဆက်ကပ်ပါတတ်ရှင်တော်ဝိညာဉ်တော်ကသိရင်တတ်တာမှအလုံးလုံးလွတ်မြောက်ရမယ်အချိန်ဖြစ်တယ်ဖျားရှင်သိကိုလွတ်မြောက်ချင်တယ်ဖျားရှင်သိကိုလွတ်မြောက်စေမယ် ကြည့်တော့ဘုကိုပြုမဲ့ဖျားဖြစ်တယ်အမှန်ပါလေစေဒီကိုစာရန်ကခေါ်ထားလို့မရဘူးသင်ရဲ့မျက်ရည်နဲ့သင်ဘဝကိုစာရန်ကနှီးကုန်းချုပ်လို့မရဘူးချက်တော်ကြီးကိုမှာမှာသင်ကိုဖျားကအောင်မြင်ဖို့ခေါ်ထားတာဖြစ်တယ်စုံရှုံဖို့ဒီမှာထားတာဖြစ်စုံရှုံဖို့ထားတာမဟုတ်ဘူးအောင်မြင်ဖို့ခေါ်ထားတာဖြစ်တယ်ဖြစ်ပြနေတဲ့ပြဿနာတွေကသင်ရဲ့ဝိညာဉ်တတ္တရင့်ကျက်လာဖို့ပဲဖြစ်တယ
ဆက်ကမ်းမယ်အဆုံးတက်တဲ့ခါမှာတင်းဦးဆရာဆရာလောကနေပြီးတော့ဆူတောင်းပေးမှာဖြစ်တယ်အတ္တဒါတိတိကိုဆက်ကြရအောင်အဆုံးတက်တဲ့ခါမှာတင်းဦးဆရာဆရာလောကနေပြီးတော့ဆူတောင်းပေးမှာဖြစ်ခြေဆုရှင်ဘုရားအယောက်တိုင်းရဲ့တက်တာကိုဘုရားရှင်လက်တော်ထဲမှာအနံ့ပါတယ်တင်းတို့နှုတ်ကိုဖွင့်ပြီးတင်းတို့ဝန်ခံပါဘုရားရှင်ကတင်းတို့ရဲ့ဝန်ခံခြင်းပေါ်မှာတင်းတို့ကိုခွန်အားပေးသွားလိမ့်မယ
Tino ye ain down to a sapia nere. Midasu to a sapia nere. Yoji to re to a sapia nere. Atinore to a sapia nere. Koya Muro sound yingo go say that janere. Koya miba piji tadami pichi boma ko machina nipinere. Loma same piane. Hayashi shima tino tadago sakaba. Tino wokamba. Tashino winyo atinu yatanao yakubi masa machine. Jesus Shibia di Nichara no word of the Jesus Dine. Winy Yarema Yadi Legu Piatan Yarekala, Apapia Soundwing of Piani, the Diniko Monoma Yadu, and Sutamare, Payashin di Tadmi, Tatago Payashin Masaba, Aina Yerema, John Quinni, the Piatana, Lumia Lava, Mijapuro Masa, or Muba. Oh, Papiadke, Jama Jinema, John Quinni, the Piatanarega, di Tadmi, the Guyeno Ketimapia. Oh, Mueye Piatanarema, John Quinni, the Dumia. Eddie Tega Lumia Yare Kuku Payashi Pedro Buba. Oh, take Haja, Bawapia, say, say, Ebi, Lure, Shema, come upon Nine, a Shetia, Kimme, Ayamu, Joe Twenty, that Tadmi to suit down Pibare. A Piagin, Eddie Tega, did Tadmi go Lumia Yare Kuku Payashi Pedro Buba. Oh, Tadmi down, Miba down, say to Kayoni to suit down Pire. Kuroshi Piatrogo, Eddie Tega, you ain't no Baba. Get him at Ropo Makuroshi Pia, Jesu Puba. Koroya Gayuna Letobo Santamba Aobe Masaba. Tro Chong Twenty the Soundwe Kalago Chopiatuana in Bami Chao. Aobe Jesu Puramuba. Oh Amuro Saudina Masaida Ja Saipia Nida Dumia. Ari Tega Neviroma Payashin Noe Upia Yaula Bami Jan Trotwe Sutambare. Yakubi Alemia Masaba. Jesu Puramuba. Chong Nida Piatanaha Atwe Kaunji Pite. Saita Jabo Mobu Saipia Pomobu. Abima Awa Yuate Wesaram Shibi. Atuinega winye kai kambo pite hallelujah koro namara go chimwane koro atui bain kaungji go pene do jang jesu tine tawe khanyu jin a phi jo phet nai mo chano sut down ne tayat tachei ma be pa winje ma boudo tin sha le tat
သိခံစရာအကြောင်းနဲ့ဖြစ်စေပါလက်တော်ထဲမှာအနံပါတဲ့ကြီးတော်အမှုကိုဘုရားရှင်ပြုတော်မူပါအောဘွယ်အမှုကိုပြုတော်မူပါဒီကနေ့သူတို့ကြုံရတဲ့အရာဟာသူတပားကိုပြန်လဲကိုချင်းစာဖို့တတ်သိခံဖို့ဖြစ်တယ်အိုးတမန်ကျမ်းစာထဲမှာပေါလုကြုံတဲ့သူများကိုကိုချင်းစာဖို့ဖြစ်တယ်လို့ဖော်ပြတယ်ယေရှုကြုံတဲ့ဘာကြောင့်လဲဆိုတော့အဲ့ဒီလိုကြုံတဲ့လူတွေကိုပြန်ပြီးတော့တနာပြီးမစားဖို့အတွက်ဖြစ်တယ်လို့ကိုတော့တမန်ကျမ်းစာမှာတွေ့ရတယ်ဒီနေ့ဒီသားသမီးတွေကြုံတာဟာတရက်တစ်ချိန်မှာသူတစ်ပါးအတွက်ပြန်လဲတိဆောက်စရာဖြစ်ဖို့တတ်သိခံစရာပေးနေသောကြောင့်ယေရှုတင်တယ်လက်တော်ထဲမှာဆက်ကပ်ပါဤယေရှုပြုတော်မူပါယေရှုခရစ်နာမ၌ထိုသားသမီးတွေအတွက်ဆုတောင်းလျက်ကောင်းချီးပေးအပ်နံပါတယ်ဖခင်အာမင်အားလုံးမတရားရဲ့ဒီဓမ္မသချင်းတပိုက်ဒီဆိုအောင်နော်ပြင်ကြောင်းဆက်ကဆူတော့ကြပါလေဒီနေ့ယေရှုခရစ်တော်ဟာအရှင်သခင်ဖြစ်တယ်လို့ဝန်ခံလက်ယုံကြည်သောသားမီးတွေရှိတယ်ဒီသားမီးတွေတက်တာမှာဒီနေ့ယာဒီကိုဖြတ်တန်းသွားလာအခါမှာလေးယာဒီရှိတယ်ဆိုတဲ့အတိုင်းဒီနေ့ကြားနာခဲ့နှုတ်ပတ်တော်အတိုင်းရှောက်လန်းတဲ့အခါမှာဘုရားရှင်ယာဒီတစ်ခုစီတိုင်းမှာဖြတ်တဲ့အခါမှာနားလည်နေတဲ့ခွင့်ကိုပေးလက်ဂျေဇုကချီးမွမ်းလက်စိတ်ရှိတီးခံလက်ကိုရော night ညှော်လင်းလက်ကြီးမားသောခွန်အားနဲ့ပြည့်စုံနေမိကြောင်းတာမီတို့ဆက်လက်ကောင်းကြည့်ပြပါတကယ်တာမီအလယ်မှာရှိတဲ့တချို့တွေဒီနေ့မိတ်ဆွေတွေယေရှုကိုမတည်သေးမယုံကြည်သေးလက်မခံသေးတော့သူလည်းရှိမယ်ကိုရောဤတာတမီတို့ကိုယင်းနားလည်နိုင်တဲ့နှလုံးသားဝိညာဉ်တော်မျက်စိဖွင့်လင်းစေလက်သူတို့ကိုကြည်သိရှိယုံကြည်တဲ့အရာဟာယေရှုခရစ်တော်အဖင်ပြေဝနိုင်မိကြောင်းဖျားရှင်သူတို့လည်းကောင်းကြည့်ပြပါမိမိတက်တာတွေဟာတကယ်ပဲကိုကိုကိုယ်မပိုင်ဘူးဆိုတော့နားလည်တဲ့အခါမှာအသက်တာအပိုင်ရှင်တခင်ဖြစ်တဲ့ယေရှုကိုဒီနေ့ကားရင်မှာအထေခံကြီးအသက်ဆွန့်လက်ကယ်တင်ခြင်းဆုယေရှုပေးတော်တဲ့အခါမှာနှုတ်ဖြင့်ဝန်ခံလက်စိတ်ဖြင့်ယုံကြည်တော်အခါမှာဘုရားရှင်ဤသားမီးတို့ကယ်တင်ခြင်းပေးနိုင်ပြီဆိုတဲ့အကြောင်းနှုတ်ပတ်တော်တက်တည်ရှိရတဲ့ထိုနှုတ်ပတ်တော်ဂရိစကားတိုင်းယေရှုကိုယုံကြည်လက်ခံနိုင်ဖို့ဘုရားရှင်ဒီနေ့သူပို့ဆောင်ပါလမ်းပြပါခေါ်ဖိတ်တော်မူပါယေရှုတင်တယ်ဒီနေ့ဆုတောင်းတဲ့အရာလုံးစုံကရောလဲဝအနန္တေစကပူဇော်လေးရှိတာမိတယောက်စီတတကောင်းကြီးဖြစ်စေလက်ဤနေ့မတရားလေးဆူတောင်းနေတာမိကြီးငယ်တယောက်စီတဲ့ဝတ်ပြုတော်သူတယောက်စီတိုင်းမှာခွန်အားရှိလက်ဤနေ့ပြန်သွားတော့အခါမှာဘုရားရှင်ဤနှုတ်ပတ်တော်အတိုင်းသက်ရှင်နေမိယေရှုဆက်လက်ကောင်းကြီးပေးပါဆရာဆန်တို့အားဖြင့်လက်ဆက်လက်ကိုယ်တော်အသုံးပြုလက်ကိုရောဤတာကိုရောရှင်လှုပ်ဆောင်တဲ့အရာတိုင်းမှာလက်သစ္စာရှိလက်ဆက်လက်လှုပ်ဆောင်သွားနိုင်မိယေရှုတရားအလုံးစုံလက်ကိုရောရှင်ဆက်လက်တွန်းလောင်းတော်မူပါဤနေ့ယေရှုချီးမွမ်းလေးယေရှုနာမ၌ဆက်ကဆူတောင်းနေပါအာမင်ယခုတွင်သုံးပါးသုဖြစ်တော်မူသောခမည်းတော်သားတော်တန်ရှင်တော်ဝင်သောဘုရားကြီးယေရှုတရားညှော်လင့်ခြင်းဝမ်းမြောက်ခြင်းနဲ့ယေရှုသာအလုံးစုံဟာဒီနေ့ဝတ်ပြုရရှိတမ်းကြီးငယ်တယောက်စီပေါ်မှာအခုမှစကားလာအစဉ်တည်ရှိဒီနေ့ပါစေအာမင်အာမင်အားလုံးယေရှုတင်နေကျွန်တော်တို့ဒီမှာရှိတဲ့အဲ့ဒီမိသားစုတွေအားလုံးကျွန်တော်နေ့လည်းစာသုံးမှာပြန်အောင်ပြန်မှုမဟုတ်ပါဘူးနေ့လည်းစာသုံးပြီးညနေ9:00ကနေခုနိုင်မှာဆရာစံတော်အဖြစ်တင်သားရှိပါသေးတယ်ဆိုတော့ခဏပြောရပါမယ်